Thank you.
အလုံးမဲမြင်လာပါခင်ဗျာပထမဆုံးအနေနဲ့ပေါ့နော်ကျွန်တော် internet connection ခက်ခဲကြအောင်ပေါ့နော်ကျွန်တော် live link ချင်းချိန်နှင်းငယ်နောက်ကျသွားတဲ့အတွက်တနက်နေ့တနင်္ဂနွေသားဖေဖေမေတို့အားလုံးကိုနှူးညွတ်တောင်းပန်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီနေ့ပြုလုပ်ကျင်းပတဲ့ season 4ကတော့မြန်မာနိုင်ငံစိတ်ပညာအသင်းနဲ့ Cfan Pinnacle PTY ADD မြန်မာတို့မှပူးပေါင်း season တင်ဆက်တဲ့ Chinese Psychology Course Batch 1 Facebook Live season 4ပဲဖြစ်ပါတယ်ဒီကနေ့ live season 4ကိုပေါ့နော်ကျွန်တော် Chinese Psychology သင်တန်းသူသင်တန်းသားတွေတက်တာမကပဲနဲ့ပေါ့နော်ဖေဖေမေမေတို့ကိုလည်းတည်တည်ခြင်းနဲ့အတွက်ကြောင့်မလို့ကျွန်တော်ဒီ Smart Kids Cfan Facebook page နဲ့ကျွန်တော်တို့ဒီ Cfan မြန်မာ Facebook page တို့မှာလည်းကျွန်တော်အချိန်နဲ့တပြေးညီ live link တင်ဆက်ပေးထားတာလည်းဖြစ်ပါတယ်ခင်ဗျာအဲဒီနေ့ live season လေးမှာတော့ပေါ့နော်ကျွန်တော်တို့ရဲ့ teacher ကြီးအဲ develop ပေါမောင်းခါဒေါက်တာထောင်ဝင်းစိတ်ပညာကနေကျွန်တော်ဒီ social development လူမှုပေါင်းသင်းဆက်ဆံရေးတိုးတက်ဖို့ဆိုတဲ့ခေါင်းစဉ်နဲ့သင်ကြားပို့ချပေးသွားမှာပဲဖြစ်ပါတယ် teacher ကြီးအနေနဲ့လည်းကျွန်တော်ပြီးခဲ့တဲ့အပတ်တွေတုန်းကဆိုလို့ရှိရင် introduction to chinese psychology ကျွန်တော်ဒီနောက်ပြီးရင်ကျွန်တော် chinese psychology နောက် physical development စတဲ့သင်ခန်းစာတွေကိုသင်ကြားပို့ချခဲ့ပြီးဖြစ်ပါတယ်ဒီနေ့ live session ကတော့ပေါ့နော်ကျွန်တော်ဒီအဲပြီးလို့ဒီ live session ရာဆိုလို့ရှိရင်ကျွန်တော်ဒီ Chinese Psychology Batch 1တစ်ခုလုံးမှာဆိုလို့ရှိရင်ပေါ့နော်ဒီချိန်ရဲ့တစ်ခုတည်းသောကျွန်တော်တို့ live session လေးလည်းဖြစ်ပါတယ်ဒါကြောင့်မို့သင်တန်းသားသင်တန်းသူဖေဖေမေမေတို့အနေနဲ့ပေါ့နော်ကျွန်တော်မေးမိလို့မေးချင်တယ်မေးခွန်းနေကျွန်တော်ဒီ Chinese Psychology နဲ့ပတ်သက်တဲ့မေးခွန်းနေကျွန်တော်ဒီ social development နဲ့သက်ဆိုင်တဲ့မေးခွန်းနေကိုပေါ့နော်ကျွန်တော်မေးမြန်းနိုင်တဲ့တစ်ခုတည်းသော live session ဖြစ်တဲ့အတွက်ကြောင့်လို့ပေါ့နော်ကျွန်တော်ဒီမိလို့မေးချင်တဲ့မေးခွန်းနေကိုအခု post ပေါ့နော်ကျွန်တော်ဒီ live ရဲ့ comment box မှာပေါ့နော်အဲ comment နေ comment မှန်ရင်ပေါ့နော်မေးခွန်းနေမေးမြန်းရင်မေးမြန်းနိုင်တဲ့ဆိုတဲ့အကြောင်းကိုကျွန်တော်တင်ငောင်းပါချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီချိန်လေးရောက်နေဆိုတော့ကြာတော့ပေါ့နော်ချိန်မင်္ဂလာပါခင်ဗျာမင်္ဂလာပါသားရေဟုတ်ကဲ့ပါဒီချိန်အမှားဆုံးအနေနဲ့ပေါ့နော်ဒီကနေ့ကျွန်တော်တို့အဲဒီနေ့ live ပေါ့နော်စီစဉ်ကိုကြည့်ရှုနေကြတဲ့တင်တန်းသူတင်တန်းသားဖေဖေမေတို့ကိုပေါ့နော်ဒီချိန်ကြီးအနေနဲ့အဲကျွန်တော်တို့ဒီနှုတ်ခွန်းဆက်အမှားစကားလေးပြောကြပေးပါအောင်ဒီချိန်ခင်ဗျာဟုတ်ကဲ့ပါရှင်ဖေဖေမေတို့နဲ့တင်တန်းသူတင်တန်းသားများရှင်ကျွန်မအခု child psychology ပေါ့နော် child psychology course အတွက်ကျွန်မ development စီပေါ့child development စီအကုန်လုံးကိုကျွန်မတစ်ဖြည်းဖြည်းချင်းပြောသွားတာပေါ့နော်အခုဆိုရင်ဒါသဒုဋ္ဌမြောက်တစ်ခုရောက်ပါပြီပေါ့နော်သဒုဋ္ဌမြောက် lecture ကြီးပေါ့ဆိုပေပေမေမေတို့အနေနဲ့ child psychology မှာရှိတဲ့ development စီပေါ့ဘာ physical development mental development ဆိုင်မှာ social emotional development moral development စတယ်ပေါ့နော် cognitive development စတယ် development စီအားလုံးကျွန်မပြောသွားမှာဖြစ်ပါတယ်ဒါ development ဆိုကျမ theory ဘိုင်းကနေကျမတော်တော်များများပြောသွားပြီးတော့ပြည့်တဲ့ဘာပေါ့အဲ့ဒီမှာမှဘယ်လို development ဆာဘယ်လိုအသက်အရွယ်မျိုးမှာဖြစ်ပေါ်လဲဘယ်လိုခွင့်ချိုးလာလဲဆိုတာလေးကိုကျမပြောပြပြီးတယ်နော်ဘယ်အသက်အရွယ်မှာပေါ့နော်အဲ့ဒီအချိန်မှာမမေပေပေတို့အနေနဲ့ဘယ်လိုများဒီ development ကိုပို့ပြီးတော့ကောင်းမွန်တဲ့ parenting လေးတွေဘယ်လိုပေးချမလဲဆိုတာလေးကိုလည်းသိရအောင်ကျမပြင်ပြသွားမှာဖြစ်ပါတယ်။ဒါမင်းကြီးပြပြတို့အနေနဲ့လည်းဟိုသိချင်တာလေးတွေရှိရဆိုရင်မျှော်လို့ရပါတယ်။အခုကတော့ကျမ social development အကြောင်းပြောမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဒီချိန်ကြီးခုလိုမျိုးပေါ့နော်ကျွန်တော်တို့ဒီဖိဖိမိမိတို့ပေါ့နော်တင်တန်းသူတင်တန်းသားတွေကိုနှုတ်ခွန်းဆက်အမှားကပြောကြပြည့်အတွက်တင်တန်းသူတင်တန်းသားတွေကိုစားကျေးဇူးထူးတင်ရှိပါတယ်ချိန်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါအခုဒီနေ့ live season ရဲ့ခေါင်းစဉ်ဖြစ်တဲ့ပေါ့နော် social development လူမှုပေါင်းသင်းဆက်ဆံရေးတိုးတက်ဖို့ဆိုတဲ့ခေါင်းစဉ်လေးနဲ့ပတ်သက်တဲ့ပေါ့နော်သင်ခန်းစာအကြောင်းလေးပြောကြပြပါအောင်ဒီချိန်ခင်ဗျာဟုတ်ကဲ့ပါဆင် social development ဆိုတာဟိုကျွန်တော်တို့ကတော့ဆက်ဆံရေးဖွံ့ဖြိုးမှုပေါ့နော်ဆက်ဆံရေးဖွံ့ဖြိုးမှုအကြောင်းကျွန်တော်တို့ကပြောနေတာဖြစ်ပါတယ်ဆက်ဆံရေးဖွံ့ဖြိုးမှုဆက်ဆံရေးဖွံ့ဖြိုးမှုဆိုတာဘာလဲကလေးတွေအနေနဲ့ဆက်ဆံရေးဖွံ့ဖြိုးမှုဆိုတာကလေးကသူ့ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေဟိုပတ်ဝန်းကျင်ကလူတွေပေါ့နော်ပတ်ဝန်းကျင်နဲ့သူနဲ့အပြန်အလှန်နော်ဆက်သွယ်မှုလေးဆက်သွယ်မှုလေးဖွံ့ဖြိုးလာတဲ့ဖြစ်စဉ်လေးကိုကျမတို့ကဒီ social development ဆိုခေါ်ပါတယ်ဆိုတော့ကလေးဟာပတ်ဝန်းကျင်နဲ့ဘယ်လိုဆက်ဆံတယ်လဲအဲ့လိုဆက်ဆံရေးဘယ်လိုဖွံ့ဖြိုးလာတယ်လဲပတ်ဝန်းသူကဒီပတ်ဝန်းကျင်နဲ့သူကပြောဆိုဆက်သွယ်ရဲ့အခါမှာဘယ်လို communicate ဘယ်လိုပြောဆိုဆက်သွယ်တယ်လဲ။နောက်အဲ့ process ဒီကိုသူကျမတို့လေ့လာသွားမှာဖြစ်ပါတယ်။အဲ့ဒီအကြောင်းလေးကိုကျမတို့ပြောသွားမှာဖြစ်ပါတယ်။နောက်တစ်ခါ social development ဆိုတာဘာနဲ့ပတ်သက်လဲဆိုတော့သူများနဲ့ဆက်ဆံတာနဲ့ပတ်သက်တယ်ပေါ့နော်။သူများတွေနဲ့ဆက်ဆံတာနဲ့ပတ်သက်တယ်။သူကိုယ်သူဒီမှာဒီအများထဲမှာပေါ့နော်။သူဟာသူကိုယ်သူအသေးပဲရှိတဲ့လူတယောက်အနေနဲ့သိတာလာတာဘယ်လိုသိတာလားလေဘယ်လိုနားလည်လားလေသူများရဲ့ behavior သူများရဲ့အပြုအမူတွေနဘေးပတ်ဝန်းကျင်လူတွေရဲ့အပြုအမူတွေနဘေးပတ်ဝန်းကျင်လူတွေရဲ့သဘောထားတွေသူတို့ရဲ့ရည်ရွယ်ချက်တွေဒါတွေနဲ့သူကဟိုဆက်နားလည်တာတော့ပေါ့နော်ဒါလေးတွေကိုနားလည်ပြီးဒါတွေနဲ့အပြန်အလှန်ဆက်သွယ်လာတာလေးတွေဖြစ်ပါတယ်ဆက်သွယ်လာတဲ့အကြောင်းလေးတွေကျွန်တော်တို့လေ့လာမှာဖြစ်ပါတယ်ဒါကြောင့်မလို့ social skills ပေါ့နော်ဆက်ဆံရေးကျွမ်းကျင်မှုပေါ့ဆက်ဆံရေးကျွမ်းကျင်မှုကကြတော့တကယ်တကယ်မှာ social competence ဆိုခေါ်တဲ့ဆက်ဆံရေး
专业比划红利不比划红利细大部 social skills 不但是你现在的面你现在的面嘛这么多把路啊没事了你你把朋友来了呀那你那对呀来不那对呀你就不管别来了看嘛你把你这波拉没来把路朋友都得拉没来把路就这样红利压制没来是了这么多你 social skills 有专业不 social development 是也培训嘛把路这波拉没来အဲ့လိုဖြစ်ပေါ်လာတဲ့ခါမှာမိဘတွေနာနဘေးပါဝင်ကြရတယ်ပြီးတော့ဘယ်လိုပံ့ပိုးချမလဲဘယ်လိုအပြန်အလှန်တုံ့ပြန်ဆက်နွယ်ချမလဲဆိုတာလေးတွေကိုဒီမှာလေ့လာသွားမှာဖြစ်ပါတယ်ဥပမာဆိုတော့နော်ကလေးတယောက်ဟာဒီမျက်လုံးနဲ့နော်မျက်စိနဲ့မိတ်ဟို eye contact ပေါ့မျက်လုံးလေးတွေကိုကြည့်မယ်နောက်ပြီးတော့သူများရဲ့မျက်နှာအမူအရာလေးတွေကိုသူတို့အတုခိုးမယ်နော်ပြီးတော့အတန်လေးတွေကိုသူတုံ့ပြန်မယ်အဲ့ဒါလေးတွေကိုအဲ့ဒါလေးတွေကျမတို့ကနော်ဒါဒါလေးတွေကဥပမာအချင်းပေါ့ဒါလေးတွေဘယ်ချိန်မှာဘလို့ဖွံ့ဖြိုးလာတယ်လဲဆိုတာလေးကိုကျမတို့ကယူဆစိုက်လေးနဲ့လေ့လာသွားမှာဖြစ်ပါတယ်ခလေးကြီးကအချိန်နဲ့အမျှပေါ့နော်သူများတွေနဲ့သူကြီးတွေနဲ့အပြန်အလှန်ပြောဆိုဆက်သွယ်ပြီးတော့သူတို့က social development တွေကဖြစ်ပေါ်လာပါတယ်ဆိုတော့ဒီမှာဆိုလို့ရှိရင်ဘယ်ချိန်မှာ social development တွေကစဖြစ်ပေါ်လဲဘာကြောင့် social development ဆိုကျမတို့ကလေ့လာနေရတာလဲနော်ဘာလို့လေ့လာမလဲ social development ဆိုတာတကယ်ကမှာတော့ social skills တွေပေါ့ဆက်ဆိုင်ရေးကျွမ်းကျင်ဖို့နေပါစဉ်ကလေးဘဝမှာကြုံတွေ့တဲ့အတွေ့အကြုံတွေဟာငောင်ကြီးပြင်းလာတဲ့လူကြီးဖြစ်လာတဲ့ဘဝမှာကိုယ်ရည်ကိုယ်သွေးတွေကိုလုံးဝလွှမ်းမှုတယ်အဲ့တော့ဒီကလေးတယောက်ဟာနော်ဟို social skills ပေါ့ဆက်ဆိုင်ရေးကျွမ်းကျင်မှုတွေရှိရင်သူ့ရဲ့ဘဝမှာ life skills တွေမှာသူကအောင်မြင်မယ် communication skill ပြောဆိုဆက်သွယ်ရေးနေရာမှာကျွမ်းကျင်မှုတွေရှိမယ်သူ့ဘဝမှာအောင်မြင်မှုတွေဥပမာ problem solving skillsနောက်ပြတနာဖြစ်ခြင်းနဲ့အခါမှာပေါင်းတင်ဆက်ဆံရဲ့အခါမှာဒါလေးအောင်မြင်လာမယ်ဆိုတာကျွန်တော်တို့ကသိတာပါတယ်။ဒါကြောင့်မလို့ကျွန်တော်တို့က social development ကိုလေ့လာတာဖြစ်ပါတယ်။နောက်အဲ့တော့ပထမဦးဆုံးအပဒီမွေးမွေးချင်းပေါ့နော်။မွေးပြီးပထမတပတ်လောက်မှာတော့ကလေးဟာ social အနေနဲ့ဆိုပတ်ဝန်းကျင်လုံးဝသူစိတ်မဝင်စားပါဘူး။ပတ်ဝန်းကျင်သူစိတ်မဝင်စားဘူး။သူကသူဟိုသူကသူပဲပေါ့နော်ပတ်ဝန်းကျင်စိတ်မဝင်စားဘူးဆိုတော့သူမှ social မရှိသေးဘူးပေါ့ပေါင်းတင်ဆက်ဆံရေးစိတ်ဝင်စားမှုလုံးဝမရှိသေးဘူးဒုတိယလလောက်ပေါ့နော်ဒုတိယလတတိယလနှစ်လမြောက်သုံးလမြောက်လောက်ကြာရင်တော့ तू ကသူ့ရဲ့ဟိုပျော်ရွှင်တဲ့ဆက်ဆံဟိုပျော်ရွှင်တဲ့အကြောင်းအရာလေးတွေပေါ့နော် pleasure လေးတွေကို तू ကသူများတွေကိုမျှဝေလာပါပြီအဲ့ဒီအခါမှာ तू ကသူများရှိတဲ့တကြောင် तू ကအဲ့ဒါလေးကိုပြုံးပြမယ်နော်ဥပမာဆိုတော့မိမိရဲ့ချိုချိုဆိုရယ်မိမိမျက်နှာလေးကိုကြည့်မယ်မိမိကိုပြုံးပြမယ်အဲ့မှာ social ကစပါပြီ။ဘာလဲဆိုတော့ तू ကပြုံးပြတယ် smiling သူ့ကို pleasure ရတာပေါ့နော် तू ဟိုပျော်ရွှင်ပွေရာကြည်နူးပွေရာခံစားချက်ကလေးတွေကို तू ကပြုံးပြမယ်။ဆိုတော့ဒီမှာတသက်စီတာကျမတို့က emotional development social development ဆိုပြီးခွဲပြီးပြောပြမယ်လို့ဖွင့်ပြမှုတွေရတော့တပြိုင်နက်ထဲသွားပါတယ်။ဒါကြောင့်မလို့ तू က pleasure ရရဲဆိုတာသူ့ရဲ့ခံစားချက်ပါဒါ emotion ပေါ့နော်ခံစားချက်ကို तू ကပေါ်ပြတဲ့အနေနဲ့ तू ကပြုံးပြတယ်နော်မမီနဲ့အပြန်အလှန်ပြုံးတယ်လက်ကလေးရဲ့လက်တီးလေးနဲ့ထိုးမယ်ကံမယ်ကြောက်မယ်နော်လက်ကလေးတွေကိုလှူရှားမယ်အဲ့ဒါလိုလေးနဲ့ तू စပါတယ်ဆိုဘယ်ရင်မှာဟိုဆက်ဆံရေးစတယ်ဆိုတော့ तू ကနှစ်လသုံးလအရွယ်လောက်မှာစပါတယ်နှစ်လသုံးလအရွယ်မှာဘယ်သူနဲ့စတယ်ဆိုတော့မမီတို့နဲ့ပေါ့နော်မမီတို့နဲ့စတယ်မမီတို့ကိုချစ်တယ် pleasure ရတယ်ဆိုတော့ဒီဟိုခံစားချက်ကလေးကနေ तू စတင်လာပါတယ်နောက်ပထမ6လလောက်ပေါ့နော်ပထမ6လလောက်မှာကြာရင်တော့ तू ကကြောက်တယ်ဆိုတော့ဒီဇိန်းတွေကိုမဆက်ဆံချင်ဘူးဒါဆက်ဆံရင်းနဲ့ပတ်တယ်တော့စိတ်နဲ့ညီလို့မဆက်ဆံကြဘူးသူနဲ့မခင်တဲ့သူသူနဲ့အကြွမ်းမဝင်ရလို့လေကိုသူကြောက်တယ်ကြောက်တယ်ဆိုတာကကြတော့ emotion and then ဟိုဟာပေါ့မဆက်ဆံခြင်းဘူးဆိုတာကြီးကတော့ဒါကြီးကတော့ဆက်ဆံရေးပေါ့သူကမျက်နှာစိတ်နဲ့လူတွေနော်သူနဲ့အကြွမ်းမဝင်ရလို့သူကြောက်တယ်သူမဆက်ဆံပါဘူးသူစီရော positive reaction ပေါ့ကောင်းတဲ့အပြုအမူလေးတွေပေးတဲ့လူတွေကိုကြတော့သူကကောင်းကောင်းမွန်မွန်သူဆက်ဆံမယ်အဲ့ဒီလူတွေခေါ်ရင်လိုက်မယ်အဲ့ဒီလူတွေနဲ့နော်ကြီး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 မွန်မွန်ကြီးကြီးနှိမ့်နှိမ့်လေးသူနေခြင်းနဲ့မဟုတ်လို့ရှင်တော့သူကြောက်တဲ့အပြုမူလေးတွေနဲ့သူတွားပါမယ်ဆက်ဆံခြင်းမှာတော့ကလေးတယောက်ဟာဘသူနဲ့ပဲဆက်ဆံတယ်လဲဆိုရင်သူ့အိမ်သားကြီးပေါ့နော်သူ့မိမိဖေဖေသူ့ရဲ့ညီအကိုမောင်နှမဒီနဲ့ပဲသူကပေါင်းတင်ဆက်ဆံရေးလေးတွေလုပ်ပါလိမ့်မယ်နောက်တစ်ဖြည်းဖြည်းနဲ့မှတခြားကလေးတွေပေါ့တခြားသူ့အွယ်က
คลีนี่เนี่ยตู interaction ลงไปมั้ยปฐมใบมาတော့ตู้อยู่คลีนี่เนี่ยแล้วตู้ interaction ไม่ลงไปอูရှင်ปฐมติ2รอบปอนเนาะปฐมติ2รอบมาจ้ะတော့ तू อ่ะตะชาคลีนี่โห तू อ่ะอพออนีเนี่ยเว้ย तू อ่ะบ้างเนี่ยอพอปอนเนาะสอดีมาเสร็จสรรค์ยิ้มมาจ้ะတော့ तू อพอไอ้คลีโหอพออนีเนี่ยตะเงินจีนไม่หุบดีอูไอ้มา तू อ่ะตะเงินจีนสรแล้ว तू ไม่ติดดีอู तू อพอ तू เนี่ยกะซ้าพุอพอสอกะซ้าพุอพอดิတခြားကလေးဖြစ်ချင်းဖြစ်မယ်တခြားသူ့နဲ့ကစားတဲ့ဥမာသူ့ကိုစောင့်ရှောက်နေတဲ့မမသူ့ကိုချိန်နေတဲ့မမမေမေပြပြဒါတွေလည်းဖြစ်ချင်းဖြစ်မှာသူအဖော်အနေနဲ့သူ့နဲ့တူတူကစားဖို့အဖော်အနေနဲ့ပဲသူယူချင်ပါလေသူ့အငယ်ချင်းအနေနဲ့မရှိသေးပါဘူးနောက်ကြတဲ့အခါကျတော့မှ तू ကအဲ့ဒီလူနဲ့ तू စကားပြောမယ်အဲ့ဒီလူနဲ့ idea လေးတွေအကြံဉာဏ်လေးတွေဖလဲမယ်နောက်စကားလေးတွေပြောမယ်အတူတူကစားလာမယ်နောက်ပိုင်းကျတော့မှနောက်ဆက်ဆက်ချင်းမှာတော့ तू ကငယ်ချင်းနေနေမဟုတ်ဘူးကစားပေါ်အနေနဲ့နောက်ပိုင်းကျတော့မှ तू อ่ะ तू เนี่ยစကားပြောမယ် तू เนี่ยဒီ idea လေးတွေเนาะအကြံဉာဏ်လေးတွေကစားဘုံကစားနည်းလေးတွေကိုဖလဲမယ်တိုင်ပင်ကြမယ်တူတူကစားကြမယ်ပေါ့เนาะအဲ့ဒီလိုလေးဖြစ်လာပါဒါ social developments ကတစ်နှစ်ပထမတစ်နှစ်အတွင်းမှာဖွံ့ဖြိုးလာတာဖြစ်ပါတယ် adolescence ပြောပေါ်ဝင်အရွယ်ရောက်တဲ့အခါကြာရင်တော့လုံးဝပြောင်းသွားပါတယ် तू อ่ะသူ့ရဲ့စိတ်ဝင်စားမှုတွေကဘယ်သူစီကိုရောက်သွားလဲဆိုတော့ friendship pattern ဆိုတော့တကယ်ချင်းမှတကယ်ချင်းတငယ်ချင်းပုံစံနဲ့တငယ်ချင်းဒီဟာတူညီတဲ့စိတ်ဝင်စားမှုတွေရှိတယ်တငယ်ချင်းနဲ့ mutual satisfaction လို့ခေါ်တယ်အပြန်အလှန်ကြည်နပ်မှုတွေတငယ်ချင်းကဒါကြိုက်ရင်သူကကတားလိုက်ကြိုက်မယ်တငယ်ချင်းကဒီလိုဆိုဆက်တငယ်ချင်းအပေါ်မှာအတော်လေးအဲ့ဒီဟာတော်တော်ကြာကြာ constant တတ်တမှတ်တဲ့တည်ရှိနေပြီးတော့အကြာရေးရှိသွားပါတယ်အဲ့တော့အရေးကြီးတာဒါဆိုရင်မမေဖေဖေတို့ကဒီဟာလိုဒီလိုလေးတွေဖွံ့ဖြိုးလာတာကိုသိချင်းအားဖြင့်ဘာလို့လို့ရလဲဆိုတော့ဒီ adolescence အရွယ်မှာကလေးတွေကဘာကိုစိတ်ဝင်စားသလဲဘယ်လိုလေးများဒီ social development ကဖွံ့ဖြိုးလာလဲဒါဆိုရင်ဒီအချိန်ဟာဘယ်လိုအရေးကြီးသလဲဆိုတာဝင်မိပြပြလို့နားလည်လာပါလိမ့်မယ်အဲ့ခါမှာကိုကကိုသားသမီးတွေကိုဘယ်လို raise လုပ်မလဲဘယ်လိုကြည်ပြင်းအောင် parenting လုပ်မလဲဆိုတာလေးကိုဟိုတတိထားလို့ရပါတယ်ရှင်ဒါဆိုလို့ရှိရင်ဒီမှာအခုကလေးတွေရဲ့เนาะဒီ social developmentဖွံ့ဖြိုးလာတဲ့ milestone လေးတွေပေါ့เนาะသူ့အရွယ်နဲ့သူဖွံ့ဖြိုးလာတာလေးတွေကိုကျွန်မအသေးစိတ်တင်ပြပါမယ်။ဆိုတော့ဥပမာဆိုတော့ဒီအသက်3နှစ်4နှစ်လောက်3နှစ်4နှစ်လောက်မှာဆိုရင် तू က self on confidence ဆိုတဲ့သူ့ကိုယ်သူယုံကြည်မှုဆိုတဲ့အာရုံလေးကို तू ရပါတယ်။နော်အဲ့အာရုံလေး तू တည်ရသူ့ကိုယ်သူ confidence ရှိတယ်။အဲ့ဒီဟာ तू ကစပါတယ်။အဲ့ဒီမှာဘာလို့လဲဆိုတော့ဒီအရွယ်မှာသူ့နဲ့သူ့ကိုကုညီထောက်ပံ့မဲ့သူမလိုဘဲနဲ့သူ့ဘာသာသူကစားတတ်တယ်သူ့ဟာသူတင်တတ်တယ်အမကစားမဲ့ဟဲ့ဆိုရင်အရင်တော့ဆိုရင်တော့ဟိုကအမေလုပ်ပြတယ်သူဒါမှမဟုတ်ရင်ခဲခဲပဲသူ့ကိုပြုစုစောင့်ရှောက်နေတယ်သူကသူ့ကိုကုညီနေတာဒါလေးယူပေးလိုက်ဟိုဟာလေးဆိုတင်ဟုတ်လားဟိုမှာဆို block domain နဲ့ကစားမယ်ဆိုဒါလေးတင်ပေးလိုက်ဟိုသူမလုပ်တတ်သေးဘူးပေါ့နော်ဒီအချိန်မှာတော့3နှစ်4နှစ်ဆိုရင်တော့သူ assistant ထောက်ပံ့ကုညီမှုကုညီစရာလူမလိုဘဲနဲ့သူဘာသာသူကစားတတ်လာတာဖြစ်ပါလေရှင်။အဲ့တော့ तू ကဒီနေရာမှာဘာဖွင့်ပြောမလဲဆိုတော့ sense of confidence ဖွင့်ပြောပါတယ်။ तू သူ့ကိုယ်သူယုံကြည်မှုရှိတယ်ဆိုတော့အာယုံလေး तू ရပါလေရှင်။ဆိုတော့အဲ့ဒီအစ်စ်မှာဘာတွေလုပ်တတ်တယ်။ဒါကိုကြည့်မယ်ဆိုရင်အယုတ်ကလေးတွေဆိုရင် तू က share လုပ်ပေးတယ်။သူများဝင်လာတယ်ဒါသူယူသူတယောက်တစ်ခုယူမယ်အဲ့လိုလေးပေါ့။နောက်သူများလုပ်တဲ့အလှယ်လေးတွေကို तू စောင့်မယ်။နောက်ကျတော့pretend play ပေါ့နော်ဟိုဒီလိုဟန်ဆောင်ပြီးတော့ဟာဒါကတော့ဖဖေးဒါကတော့မမီအာဒီမှာဈေးသွားကြတယ်ဒီမှာဘာလုပ်ကြလဲဆိုတော့ pretend play လေးတွေလည်းသူကစားပါတယ်နောက်ပြီးတော့ဒီ game စီမှာသူကစားတဲ့နေရာမှာပါဝင်နေတဲ့ rule စီနော်လွယ်ကူရဲ့ rule စီကိုသူလိုက်နာလာတယ်ဒါဟိုဆိုရင်ဒီလိုဆိုရင်မှမော်တော်ကားလေးသွားမယ်တယောက်ပြီးတယောက်ပြီးမှသွားမယ်တယောက်ပြီးမှတယောက်သွားမယ်ကြော်မတဲရဘူးဆိုအဲ့လိုမျိုးဟို game မှာမှာrule set တွေเนาะစီမင်းစီကံလေးရှိအဲ့စီမင်းစီကံလေးတွေကိုလည်း तू လိုက်နာတတ်ပါတယ်ဒါပေမဲ့တခါတည်းမှာကျတော့ तू ကနည်းနည်းအာခံကျင်တဲ့ဟာလေးပေါ့เนาะပြန်ပြီးတော့ဒါမဟုတ်ဘူးဟိုဟာဆိုပြီး तू ကပြန်ပြီးပြောတတ်တာလေးတွေလည်းရှိပါတယ်လုပ်တတ်တာလေးတွေလည်းရှိပါတယ်နောက်တစ်ခုက तू ကအဲ့ဒီအချိန်မှာဘာပြလဲဆို independent ကိုတအားပြတယ်စိတ်မှာလည်းပြောပြပြီးသားပါ तू ဘာသာ तू ရက်တည်ရပေါ့เนาะ तू များမပြီးခိုးဘူးဒါလေးကိုလည်း तू ပြတယ်နောက်တစ်ခုကတော့တငယ်ချင်းကိုသူခင်တွေ့လာတယ် attachment ရှိတာတငယ်ချင်းကိုအဲ့ဒါလေးကိုလည်းသူပြပါတယ်ဆိုတော့ဒီအရွယ်မှာဒီဒ
ဒီ3နှစ်4နှစ်အရွယ်မှာဒါလေးတွေဖွံ့ဖြိုးလာတယ်ဆိုတာတွေ့ရပါလိမ့်မယ်။နောက်ပြီးတော့4နှစ်5နှစ်4နှစ်5နှစ်ကျတော့ကလေးကပို့ပြီးတော့သူ့ဟာသူနားနားလေလာတယ်။သူ့ဟာသူသူ့ကိုယ်သူဟိုသတိမူလာတတ်တယ်။သတိမူလာပြီးတော့ तू ကသူ့ရဲ့နောက်ပိုင်းပေါ့နော်ပုံစံနေရဘယ်လိုဖွံ့ဖြိုးမလဲဆိုတာဒီအချိန်မှာစပါတယ်။နောက်ဒီအချိန်မှာသူ့ရဲ့ပုံစံနေရပေါ်လာပါတယ်။အဲ့ဒီအချိန်မှာကြိုက်ရင်တော့ကလေးကဘာလို့တက်လဲဆိုတော့တငယ်ချင်းပေါ့နော်သူတခြားကလေးတွေနဲ့သူကတငယ်ချင်းဆိုတာမျိုးကိုဖွံ့ဖြိုးလာပါတယ်။ဒါသူများနဲ့နှိုင်းရှင်တယ်။ကလေးချင်းနဲ့နှိုင်းရှင်တယ်။လူကြီးနဲ့လည်းနှိုင်းရှင်ပြီးတော့သူမြင်လာတယ်သူကအဲ့လိုလည်းနှိုင်းရှင်ပြီးတော့သူကဟိုနှိုင်းရှင်တက်လာတယ်ပေါ့နော်သူတို့ကိုသူတို့နောက်တစ်ခါသူများရဲ့ခံစားချက်သူများရဲ့အမြင်နဲ့စဉ်းစားမှုတွေကိုလည်းသူနားလည်လာတယ်။နောက်တစ်ခုကတော့ initiate လုပ်တယ်နော်ကစားတဲ့အခါမှာဥဆောင်လာတယ်။နောက်ဥဆောင်နဲ့သူပါဝင်ပတ်သက်ပြီးတော့ကစားတာမျိုးတွေလည်းရှိပါတယ်။နောက် तू ကဘာတွေနားလည်လာသေးလဲဆိုတော့ဘယ်ဟာမှန်နေဘယ်ဟာမှားတယ်ဆိုတာလေးတွေလည်း तू နားလည်လာပါတယ်။အဲ့ဒီအချိန်မှာဒါကတော့မှန်နေဟိုကတော့မှားတယ်ဆိုတာလေးတွေ तू argue လုပ်ပြီး तू ပြောတတ်ပါလိမ့်မယ်။နောက် तू များစကားပြောတဲ့အခါမှာနားထောင်တတ်ပါတယ်။ဒါလည်းဘာလဲဆိုတော့ तू များစကားပြောတဲ့အခါမှာနားထောင်တယ်ဆိုတာလည်း listening skill ပေါ့နော် communication skills ပေါ့ဒါ social skills တွေမှာအမတန်အရေးကြီးတဲ့ကအရေးကြီးတဲ့ skill တွေပေါ့ကျွမ်းကျင်မှုမျိုးကိုသူဒီကနေစပါတယ်ဆိုတာမျိုးသိရှိစေချင်ပါတယ်ဒါပေမဲ့ကျမတို့တတိထားဖို့ပေါ့နော်ကလေးတွေကိုအခုချိန်မှာ social development မှာစောပိုင်းမှာ social development မှာတကယ့်ကိုအလန်နေပြနေတဲ့အချက်တွေရှိပါတယ်အဲ့ဒါတွေများပေါ်ပေါက်နေတယ်ဆိုရင်တော့မိမိဖြစ်ဖြစ်လို့တတိထားပေးပါနော်ဥမာဆိုတော့ကလေးကသူများနေနဲ့ကစားတာကိုစိတ်ဝင်စားသူများနဲ့မကစားသူတရားအောင်ထဲပဲနေတယ်တရားအောင်ထဲပဲကစားတရားအောင်ထဲပဲဆိုတာမျိုးဖြစ်လာတယ်စိတ်မဝင်စားဘူးဆိုတတိထားပါဒီကလေးကအမှန်တော့သူ့အရွယ်နဲ့သူစောစောကပြောခဲ့ပြီးပြီလေတော့ဘယ်အရွယ်မှာဘာလို့ဖြစ်ရမလဲဆိုတော့ဒါလည်းမဖြစ်တော့ဘူးသူများကိုစိတ်မဝင်စားဘူးကလေးတခြားကလေးနဲ့မကစားဘူးဆိုဒါအမတန်အရေးကြီးလာပါတယ်နောက်တစ်ခုကတော့သူများကို share မလုပ်ဘူးသူဟာသူ့ကိုပဲပိုက်ထားမယ်เนาะသူများကိုအလှဲ့မဆောင်ဘူးเนาะသူတို့ချင်တာပဲသူစွတ်ပြီးတော့လုပ်မယ်ဆိုတာမျိုးလေးတွေဖြစ်လာရဲဆိုရင်လည်းတည်ထားဖို့အချက်တွေပါနောက်တစ်ခါတစ်ချိန်လုံးကိုပြုစုစောင့်ရှောက်နေတဲ့လူကိုပဲ depend လုပ်ပြမိခိုးနေတယ်ဟိုကဆိုမင်းမင်းလုပ်ပြီးဟိုကဆိုလည်းမမလုပ်ပြီးဒါဆိုလည်းသူမလုပ်ဘူးအကုန်လုံးကိုသူများကိုပဲမိခိုးပြီးတော့လုပ်နေတယ်ဆိုရင်တော့လေအဲ့ဒါဆိုလည်းတည်ထားရမှာဖြစ်ပါတယ်နောက်တစ်ခုကတော့ rigid ဖြစ်တာခေါင်းမာတာဒါဆိုဒါပဲဘလို့မှမပြောင်းလဲဘူးဒါတို့ဒီလိုမျိုးပြောထားရင်ဒါဒါပဲလုံးဝမပြောင်းလဲဘူးဆိုရင်လည်းသူပြောင်းလဲဖို့လုံးဝမစင်စားဘူးဒါမှဒါပဲဆိုလဲခေါင်းမာနေရင်လည်းဒါဟာလည်းအရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့မိဘတွေနော်ဒါမှမဟုတ်ရင်သူ့ကိုပြုစုစောင့်ရှောက်တဲ့သူတွေနဲ့ခွဲနေရမှာတော့တော်လေးကိုခက်ခဲနေတာသူတို့ကိုပဲကတ်နေတယ်ဆိုရင်ဒါဟာလေတကယ်ကိုခက်ခဲတဲ့ဟို red flag ပေါ့နော်ဟိုကပေါ့အရေးကြီးတဲ့မိဘတွေအနေနဲ့သတိထားရမယ့်အချက်တွေပါဒါတွေဖြစ်နေတယ်ဆိုရင်ကလေးတွေဆက်ဆံရေးမှာအတော်လေးကိုပေါင်းတဲ့ဆက်ဆံရေးဖွံ့ဖြိုးမှုမှာအတော်လေးကိုထိခိုက်တဲ့ကလေးတယောက်ဖြစ်ပါလိမ့်မယ်ဒါကိုမိမိဖြစ်ဖြစ်လို့သတိထားပေးပါရှင်တခြားမလို့ကလေးတရားဟာနော်ဖွံ့ဖြိုးမယ်နော်အပျော်ရှင်စွာနဲ့ကျမ်းမှာဖွံ့ဖြိုးစွာနေမယ်ဆိုတာဟာဒါငငယ်တုန်းကတွေ့ကြုံရတဲ့အတွေ့အကြုံတွေ့တော်တော်လေးကိုအရေးပါပါတယ်ဆိုတော့ဒီဟာတကယ်ကလေးရဲ့နော် success in life or future success in life now အနာဂတ်သူ့ရဲ့ဘဝမှာသူဒီအောင်မြင်ဖို့အတွက်ဒီနေရာ foundation အခြေခံပါပဲဒီမှာအောင်မြင်ဖို့ရှိပါတယ်ဘာရင်လုပ်ပြီးမှလဲသူ strong relationship ပေါ့နော် build strong relationship တကယ်ကိုခိုင်မာတဲ့ပေါင်းတင်ဆက်ဆံရေးတည်ဆောက်ဖို့ဒီရစတာပါနောက်တစ်ခုကတော့ communicate effectively တကယ်ကိုပေါင်းတင်ဆက်ဆံပြောဆိုဆက်ဆံတာထိထိရောက်ရောက်မှန်မှန်ကန်ကန်ကောင်းကောင်းမွန်မွန်ပြောဆိုဆက်ဆံတတ်ဖို့လေဒီနေရာစတာပါနောက်တစ်ခုကတော့ negative the social world around them သူရဲ့နော်ပတ်ဝန်းကျင်မှာ sorry navigate now navigate the social world around it သူရဲ့ပေါင်းတင်ဆက်ဆံရေးကဘာကြီးရဲ့မှာ तू ကဒါဥဆောင်သွားတာပါ तू ကဥဆောင်ပြီးတော့ဖော်ပြသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ social development ကအစောပိုင်းဘဝမှာကိုယ်တိုင်ကမှန်မှန်ကန်ကန်ဖွံ့ဖြိုးလာဖို့လိုပါတယ်ဒါဒီ future success in life ပါเนาะ future now
အနာဂတ်ကာလမှာအောင်မြင်ဖို့အတွက်ပါဒါအရင်ကိုအရေးကြီးပါတယ်ဒါကြောင့်မလို့ကလေးဒီဟလာပေါင်းတဲ့ဆက်ဆံရေးမှာခါလေအင်းအားကောင်းကောင်းနဲ့ကောင်းကောင်းမုံမုံပေါင်းတဲ့ဆက်ဆံတတ်မယ်နော်ကွန်မြူနီကိတ်ကောင်းကောင်းလုပ်တတ်မယ်ပြောဆိုဆက်သွယ်တတ်မယ်ဆိုရင်နော်ဒီ social world ရဲ့မှာသူ့ရဲ့ဆက်ဆံရေးကဘာရဲ့မှာသူကဥဆောင်ဥရွက်လုပ်နိုင်နေဆိုဒီကလေးက now ကြီးပြင်းလာတဲ့လူကြီးဘဝမှာအောင်မြင်သောနော်ကျွမ်းကျင်သော social skill ကောင်းမွန်သောပေါင်းတဲ့ကောင်းမွန်ပြီးတော့အောင်မြင်တဲ့ကလေးတယောက်လူကြီးတယောက်ပေါ့နော်အဲ့ကြတော့လူကြီးတယောက်ဖြစ်သွားမှာဖြစ်ပါလေရှင်ဒါအရေးကြီးတဲ့ခန္ဓာတစ်ခုပါဒါလို့ဆိုရင်ကျမတို့ကကလေးတယောက်ကို social skill ကောင်းအောင်ဘာလုပ်ပေးမလဲအခုတည်းကစပြီးကျမတို့လေ့ကျင့်တော့မယ်လေနော်ငယ်ငယ်တွေကလေ့ကျင့်မယ်ဆိုစကားပြောရင်ကလေးကိုမျက်နှာကိုကြည့်ပါကလေးကိုမျက်နှာကိုကြည့်ပါကလေးရဲ့မျက်လုံးလေးကိုကြည့်ပါမျက်လုံးလေးကိုကြည့်ပြီးတော့ကလေးကလည်းကိုယ့်ကိုမျက်လုံးလေးကြည့်စေချင်ပါတယ်။ eye contact နော်ကိုယ့်စီကို eye contact လေးရလို့ရှိရင်သူ့ကိုသေချာကြည့်ပြီးတော့သူ့ကိုခရူးဆိုင်နဲ့သူ့ကို attention ပေးမယ်သူ့ရဲ့မျက်လုံးလေးကိုကြည့်ပြီးကျွန်တော်တို့စကားပြောပါမယ်။အဲ့ဒါကို encourage လုပ်မယ်အဲ့ဒါကိုအားပေးမယ်။နောက်ဆိုတော့ तू ကမိမေးဆိုခေါ်ရင် तू မိမေးတားလီရေးတမီးလေးသေချာ attend လုပ်ပြီး तू မျက်နှာကိုသေချာကြည့်ပြီးမျက်လုံးလေးနဲ့ eye contact ရအောင်ကျွန်တော်တို့စကားပြောပါမယ်။နောက်က question လေးတွေမေးပေးပါ။ question မေးကြအောင်လေကိုကမေးမယ်။သူ့ကိုလည်း question မေးခိုင်းတယ်သူ question မေးတဲ့အခါမှာလည်းမိမိဖြစ်ပြီးတော့ထီတဲ့အောင်လေ့ကျင့်ထားမယ်။ဘာလို့စာရိပ်ပိုင်းဖတ်ထားမယ် knowledge ရအောင်လုပ်ထားမယ်။သူတို့ကလေးကကတိကတ္တမေးမှလေ။အဲ့ဒီအခါကျတော့ကျမတို့ကသူ့ကို question လေးတွေမေးကြအောင်လေကျမတို့အခွင့်အလမ်းနေပေးမယ်။ကျမတို့ကိုယ်တိုင်ကလည်းသူ့ကို question လေးတွေမေးခွန်းလေးတွေမေးပေးမယ်။ဒါကလေးကဘာလို့ဒါကတတဘာလို့တာလေ။ဒါလေးကဘယ်လိုလဲ။ဟိုလေးကဘယ်လိုလဲ။ဒါဆိုဘယ်လိုဖြစ်သွားတာလဲ။သူ့ကိုမေးမယ်။သူကလည်းကိုယ်ကိုမေးပါစေ။နောက်တစ်ခုကတော့ emotion ကိုသင်ပေးရမယ်နော် emotion ကိုကျမတို့ကသင်သွားမယ် emotion ဆိုတာစိတ်လှုပ်ရှားမှုလေးတွေ तू ဘယ်လိုခံစားနေရလဲ तू ဘာဖြစ်နေလဲဆိုတာကျမတို့ကသင်သွားမယ်အဲတသပျော်နေတာလားအဲတသဒါလေးလှုပ်လိုက်ဆိုပျော်သွားတယ်ပေါ့တာဝင်နေသွားတာလားဒီမှာပုံလေးတွေဖတ်ပြမယ်ဆိုတော့ပုံလေးတွေဖတ်ပြလို့ရှိရင်လည်းပုံထဲမှာအဲဒီမင်းသားလေးကတော့ဘာဖြစ်လို့ဆိုတော့ဒါဆို तू ကပျော်သွားတာ तू ကတော့ဘယ်လိုဝင်နေတာဒါလေး emotion လေးကိုကျမတို့ကသင်သွားပေးပါမယ်နောက်တစ်ခါ role play နော်ကစားတဲ့အခါမှာအခန်းခံတာအလိုက်ပေါ့တတကဒါဆိုရင်မိသားလေးတို့ဒီမှာကျန်ဒီရွရွကလေးကပါမမီရပါအဲ့လိုဒီပေါ့ role play လေးညကျမတို့ကအခန်းခံတာလေးညကစားတဲ့အခါမှာကျမတို့ဒီလိုစစ်စစ်ပြီးတော့ကစားလို့လည်းရပါတယ်နောက်တစ်ခါကလေးရဲ့ limit ကိုတော့ကျွန်တော်တို့သိဖို့လိုပါတယ်ကလေးရဲ့ကန့်သက်ချက်ပေါ့ကလေးကဒါမလုပ်တတ်ဘူးဟိုကမလုပ်တတ်ဘူးเนาะဒါမှမဟုတ်ဒီလောက်အထိပဲစွမ်းဆောင်နိုင်တယ်ဒီထက်ပိုပြီးစွမ်းဆောင်နိုင်တယ်ဆိုတာလေးကိုသူ့ရဲ့ limitation ကိုကျွန်တော်တို့သိဖို့လိုပါတယ်နောက်တစ်ခါသူတို့အတွက် higher level social skill ပေါ့အမှန်တမ်းမြင့်မားတဲ့ social skills တွေဖြစ်ပေါ်လာဖို့လဲကျွန်တော်တို့ prepare လုပ်ပေးရမယ်သူဆက်ဆံရေးကောင်းမှုဖို့ဆက်ဆံရေးမြင်မာလာဖို့အတွက်ကျမတို့ကလေ့ကျင့်ပေးသွားမယ် practice လုပ်သွားပေးမယ်အဲ့လိုလုပ်တဲ့အခါမှာလဲကိုကိုယ်တိုင်ကလည်းဘာဖြစ်ရမလဲဆိုတော့ good role model ကိုကိုယ်တိုင်ကတကယ်ကိုအတူယူပွဲကောင်းတဲ့စံနမူနာပြပုံပေါ်ကောင်းကောင်းလေးကိုဖြစ်ဖို့လိုပါတယ်ဥပမာဆိုတော့ခလေးကိုကျမတို့က communication နဲ့ပတ်စကားပြောတာသင်တယ်ဆိုတော့သူတို့ပြောတာသင်ခြင်းနဲ့ဖြည်းဖြည်းစစ်စစ်လေးပြောတာသင်ခြင်းနဲ့ကိုကိုယ်တိုင်ကသူတို့ပြောမယ်ဖြည်းဖြည်းစစ်စစ်ပြောမယ်ရင်းရင်းကြီးကြီးပြောမယ်အကလေးကိုကြတော့ဟာဟလာကျအကျေကြီးអော်ပြီးတော့မင်းကမင်းတို့တို့စကားပြောလေကွာလို့အဲ့လိုပြောပြီးတော့ကိုကိုရန်အဲ့လိုပြောပြီးတော့ကလေးကြတော့တို့တို့ပြောခိုင်းမရပါဘူးကိုဘာဖြစ်စေချင်တာလဲကိုဒီဒီ social skills ကြီးကောင်းဖို့အတွက်ကိုဒီကိုကိုရန်ကသူ့အတွက် model ဖြစ်နေဖို့လိုပါလေရှင်ဆရာ social skills အတွက်အရေးကြီးတဲ့အချက်ကလေး၈ချက်ပေါ့နော်အဲ့ဒါလေးကိုတင်ပြပေးပါမယ်ကလေးတွေအတွက်ပေါ့ sharing ကိုသင်တယ်ဒါကြောင်းနေမှာလည်းသင်တယ်အိမ်နေမှာလည်းမမီလို့တခုခုဆိုတတရီးဒါဖျက်ပြုတ်ပေးလိုက်ပါဒါမမကိုကျွေးလိုက်ပါဥမာမိုးတစ်ခုခွဲတယ်ဆိုပါတော့ဝေလိုက်တယ်ဒါတတဖို့ဒါပပွားဖို့ဒါပပေးဖို့တတတပေးလိုက်ပါအဲ့မှာ sharing ကသူတက်နေပြီနော်အဲ့လိုလေးတွေပေါ့ sharing parts of daily life sharing ဒီနေ့စဉ်နဲ့အမြလုပ်နေတဲ့အထက်မှာ sharing ပါသွားမယ်တော့ဝေငှပြီးတော့သူများကိုလည်းနော်ညဝေပြီးတယ်ဆိုတဲ့ဟာမျိုးသူသိဖို့လိုပါတယ်နောက်တစ်ခုကတော့ listening ကအရင်အရေးကြီးပါတယ်သူပြောတာကိုကျွန်တော်တို့သိသိချာချာနားထောင်ပါမယ်ကလေးပြောတာကိုကျွန်တော်တို့သိချာနားထောင်ပါမယ်အဲ့ဒါကျွန်တော်တို့က role model ဖြစ်တယ်ကျွန်တော်တို့ပြောတာကိုလည်းကလေးကသိသိချာချာနားထောင်ပါစီ
နော်အဲ့တော့ active listening ဆိုတာတက်တက်ကြွားကြွားနဲ့နော်ပြီးပြီးရောဆိုတာနားကြားအောင်နားထောင်တာလေးမဟုတ်ပဲနဲ့တိတိချာချာနားလည်အောင်နားထောင်တက်တယ်တက်ကြွားဆိုတာနားထောင်ခြင်းဟာတကယ်ကိုအရေးကြီးတဲ့ကျွမ်းကျင်မှုတရားဖြစ်ပါတယ်အဲ့ဒါလူတွေလူကြီးတွေအနေနဲ့တောင်တော်တော်လေးကိုဟိုကြိုးပမ်းပြီးတော့ listening ကိုနားထောင်ရတာမဟုတ်လို့ကလေးတွေလည်းတိတိချာချာနားထောင်တတ်အောင်ကျမတို့အဲ့ဒီလိုများသင်ရမှာပါဖြစ်ပါတယ်နောက်တစ်ခါ following direction ညွှန်ကြားထားတဲ့အတိုင်းကလေးကလိုက်နာပြီ။မှဆိုပါတော့ဒါမလုပ်ရဘူးဒီလိုဒီလိုလုပ်ရမယ်ဒီ direction အတိုင်းကလေးပြီးဆောင်ရွက်တအောင်ကျမတို့ဟိုသူ့ကိုဟိုဆောင်ရွက်စီရမှာဖြစ်ပါတယ်။နောက်တစ်ခါတော့ collaboration and cooperation ဆိုတော့ဆက်ဆံရေးမှာသူက cooperation ရှိတယ်ပေါင်းတင်ပူးပေါင်းဆောင်ရွက်ခြင်းတွေရှိတယ်သူများနဲ့ပူးပေါင်းဆောင်ရွက်မှာဒါမှအများနဲ့ကျမတို့ကပူးပေါင်းဆောင်ရွက်တာဒီဆက်ဆံရေးဖွံ့ဖြိုးမှုဆိုတော့အများနဲ့ပူးပေါင်းတတ်ဖို့လိုပါတယ်အများနဲ့ပူးပေါင်းတတ်အောင်ငယ်ရွယ်စဉ်တွေကကျမတို့သင်ပေးရမှာဖြစ်ပါတယ်ငယ်ရွယ်စဉ်တွေကလည်းကလေးတွေကိုတခြားသူတွေနဲ့ရွယ်သူတွေနဲ့ကျမတို့ကပူးပေါင်းဆောင်ရွက်ပေးရမှာဒါကြောင့်ကလေးတွေကသူတို့တဘာဝအရာကုန်တဲ့ကကလေးတွေဘယ်ဝေမှာမူကျူနေရမယ်ဘယ်ဝေမှာအကြည့်ကြည့်သွားရမယ်ဆိုသူကတငယ်ချင်းအပေါင်းအသင်းနေတဲ့သူ့အရွယ်နဲ့သူဒါရီရလည်းအလိုလိုပေါင်းတင်ဆက်ဆံရေးမှာပါသွားပါတယ်ဒါကိုအော်ပရေရှင်းပူးပေါင်းဆောင်ရွက်စီရပါဖြစ်ပါတယ်နောက်ပေးရှင်စိတ်ရှိပါကိုကိုယ်တိုင်လည်းစိတ်ရှိပါကလေးကိုလည်းစိတ်ရှိတတ်အောင်သင်ပေးပါတခုဆိုရင်ကလေးကလိုချင်တာဆိုချင်းချင်းဝုန်းနိုင်တယ်ငိုတာလည်းမဟုတ်ဘူးတသားဒီမှာမမီဒီမှာကြိုက်ဦးလေးကြော်နေတယ်တသားတချီစိတ်ရှိရှိနဲ့သူစိတ်ရှိတတ်အောင်ကျမတို့ကလေ့ကျင့်ပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ empathy empathy ကတော့သူများခံစားသလိုသူ့နေရာမှာဝင်ပြီးခံစားတာဒီ empathy ဖြစ်ပါတယ်အဲ့တော့မမီဖေဖေတို့ကိုယ်တိုင်ကသူများရဲ့เนาะခံစားချက်တွေကိုကိုယ်တိုင်ခံစားပြပါနောက်တစ်ခုကကလေးတွေဒီလေသူများခံစားနေရတာကိုကိုယ်တိုင်ခံစားတအောင်เนาะကိုကသူ့နေရာမှာဝင်ပြီးခံစားကြအောင်လေ့ကျင့်ပေးတာ empathy ရှိပါစေ now respecting boundary ပေါ့เนาะ respect လေးစားမှုပေါ့ကြောက်နဲ့ကြောက်နဲ့လေးစားမယ်ကလေးချင်းချင်းလည်းလေးစားပါလူကြီးနဲ့ကလေးလည်းလေးစားပါကလေးကိုလည်းလူကြီးကလေးစားပါ boundary ရှိပါလေเนาะလေးစားပါနောက်တစ်ခါတော့ positivity ပေါ့เนาะအပြုသဘောเนาะဆောင်ရွက်မှုလေးတွေဆောင်ရွက်ပေးပါလို့เนาะဒါကတော့အရေးကြီးတယ်8 important social skills for kids ပေါ့နော်ကလေးတွေအတွက်အရေးကြီးတဲ့အချက်ကလေးတွေဖြစ်ပါတယ်။ဒါဆိုရင်နော်ကလေးတွေကိုအလွဲတကူနော်ဟို social skills တွေဖြစ်ပေါ်လာဖို့အတွက်တကယ် right set စီပေါ့နော်ဘာလို့ရမလဲအပေါင်းအသင်းဖွဲ့ပါစေသူများနဲ့ပေါင်းပါစေတချို့မိမိဖေဖေတွေရရှိတယ်မပေါင်းအောင်တယောက်တည်းပဲနော်အသွားနဲ့ဟိုဆိုရဲမသွားနဲ့ဟိုလူနဲ့ဆိုရဲမပေါင်းနဲ့အဲ့ဒါမားပါလေနော် make friends တငယ်ချင်းတွေနဲ့နော်အမေဖွဲ့ပါနော် classmate တွေနဲ့သူတို့ရဲ့အတန်းပေါ်တွေနဲ့ share လုပ်ပါနောက်တစ်ခါ cooperative in social and violence ဆက်ဆံရေးပတ်ဝန်းကျင်ထဲမှာပူးပေါင်းပါဝင်ပြီးပါဒါလေးတွေလုပ်ပေးရပါမယ်နောက်တစ်ခါတော့ social skills တွေနော် well developed ဖြစ်လာဖို့အတွက်ဆိုရင် cognitive ability လို့ခေါ်တဲ့သိမှုဆိုင်ရာစွမ်းရည်တွေ improve ဖြစ်ပါစေ improve တိုးတက်လာပါလိမ့်သိမှုဆိုင်ရာစွမ်းရည်တွေတို့တက်လာပါလေရှေ့ဘက်မှာလည်းကျမသီးမှုဆိုင်ရာစွမ်းရည်တွေဘယ်လိုတို့တက်ရမလဲဆိုတဲ့အကြောင်းလေးတွေကိုလည်းပြောခဲ့ပြပါရယ်နောက်လည်းပြောဦးမှာပါနောက်တစ်ခုကတော့စိတ်ပိုင်းဆိုင်ရာကျန်းမာရေးပေါ့စိတ်ကျန်းမာရေးစိတ်ကျန်းမာရေးလို့ပြောတဲ့နေရာမှာကလေးဒီစိတ်ကျန်းမာရေးဆိုတာပျော်နေရမယ်ကလေးကပျော်နေရမယ် stress တွေမရှိရဘူးစိတ်ဖိစီးမှုကလေးကမရှိရဘူးဒါဆိုရင်ကလေးဒီစိတ်ကျန်းမာရေးနဲ့အဲ့တော့ကလေးကိုကျမတို့ကစိတ်ဖိစီးမှုမရှိအောင်ပျော်ရွှင်နေအောင်ဖန်တီးပေးဖို့လိုပါတယ်တခြားမလို့ဒါရီယာ social skill develop ပေါ့နော်ဖွံ့ဖြိုးမှုဖြစ်ပေါ်ဖို့အတွက်ဆိုလို့ရှိရင်ဒါရီယာ encourage လုပ်ပေးဖို့เนาะအများကြီးပေါ့နော်ဒီပူထောက်အားပေးဖို့ပေါ့အားပေးဖို့လေးဖြစ်ပါတယ်ဒါရီဒါကျွမ်းကျင်မယ်ဆိုရင်ဒီကလေးတယောက်ဟာလူကြီးဘဝဖြစ်လာလို့ရှိရင်ဒါရီယာသူတို့ရဲ့ social action เนาะ social interaction ပေါ့အပြန်အလှန်ဆက်ဆံရေးမှာသူတို့ကတကယ်ကို building blocks တွေတကယ်ကိုတိဆောက်တဲ့နေရာမှာလိုအပ်တဲ့เนาะအုပ်ရစ်တွေလိုအပ်တဲ့အချက်အလက်တွေဖြစ်တဲ့အကြောင်း social development ဒီအမတန်မှအရေးကြီးတယ်ဆိုတာမင်းမေဖေဖေတို့သိပါစေရှင်တခြားမလို့
နော် the development of positive social skills ကကြတော့ဘာလို့ဟာမှာလဲဆိုတော့ကလေးတယောက်ရဲ့ future relationship now အနာဂတ်ကာလမှာဘယ်လိုပြောဆိုဆက်သွယ်ကြမလဲဘယ်လိုပေါင်းသင်းဆက်ဆံကြမလဲဆိုတာဒီအပြင်academic achievement လို့ခေါ်တယ်ပညာရေးနဲ့ပတ်သက်ပြီးတော့အောင်မြင်ဖို့နောက်အောင်မြင်ဖို့အတွက်လည်းဒါ foundation အခြေခံပါပဲဒါကြောင့် social skill ကျွမ်းကျင်တဲ့ကလေးတွေဘယ်မှာအောင်မြင်မလဲ future relationship မှာအောင်မြင်မယ်ကလေးနော်နောက်အနာဂတ်ကာလမှာတယောက်နဲ့တယောက်နဲ့ဆက်သွယ်မှုတွေမှာအောင်မြင်မှာဖြစ်သလိုဒီ academic achievement ပညာရေးနဲ့ပတ်သက်တဲ့နောက်အနာဂတ်မှာလည်းပို့ပြီးတော့သူတို့အောင်မြင်လာမယ်အောင်မြင်လာမှာဖြစ်ပါတယ်ဒါကြောင့်မလို့ social skills တွေဟာဘာဖြစ်ရမလဲဆိုတော့ empathy ပြပါသူများကိုစာနာထောက်ထားပါသူများနေရာခံစားပြီးတော့နားလည်ပေးရမယ်နော် group activity တွေမှာအုပ်စုလိုက်ဆောင်ရွက်ရတယ်ဆောင်ရွက်ချက်တွေမှာဝင်ပြီးတော့ပါဝင်ပါနောက်ပြီးတော့သူများနဲ့အပြန်အလှန်ပြောဆိုဆက်သွယ်ပါနောက်ပြီးတော့သူများကိုကူညီပါသူများနဲ့ပြဿနာတွေကို sorry ပြဿနာဖြေရှင်းတဲ့နေရာတွေမှာလည်းသူများကိုကူညီမယ်ပြဿနာဖြေရှင်းတဲ့အခါတွေမှာလည်းသူကိုယ်တိုင်ကပြဿနာကိုကောင်းကောင်းဖြေရှင်းတတ်မှာဖြစ်ပါလေ။ဒါကြောင့်မလို့ social development ဟာဘဝအတွက်အရန်အရေးကြီးပါလေ။ social development စီတစ်ခုလည်းဆက်ဆံရေးကောင်းနေဆိုတာလေးတစ်ခုလည်းမဟုတ်ပါဘူး။သူဒီနောက်အနာဂတ်ကာလမှာအောင်မြင်တဲ့လူတရားနော်ဒီကဲကိုဟိုကျွမ်းကျင်တဲ့လူတရားဘဝမှာအောင်မြင်ဖို့အတွက် social skills ဟာအမှန်တမ်းမှာအရေးကြီးတယ်ဆိုတာမင်းမေဖေဖေတို့သိကြပါစေရှင်။โอเคပါဒီချေဒီချေပေါ့เนาะအခုတန်တန်းလူတန်တန်းနာဖိဖိမီတို့ပေါ့เนาะကျွန်တော်ဒီ social development ပေါ့เนาะကျွန်တော်ဒီလူမှုပေါင်းသင်းဆက်ဆံရေးတိုးတက်ဖို့ဆိုတဲ့အကြောင်းလေးပြပြတော့အရန်ကို informative ဖြစ်ပါတယ်ဒီချေခင်ဗျာโอเคပါရှင်โอเคပါကျွန်တော်အခုနောက်လာမယ်ပေါ့เนาะအစီအစဉ်လေးကတော့ကျွန်တော်ဒီမိကွန်းနေမေးမြန်းထားတာတွေကိုပြန်လည်ဖြေကြားပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်အဲမိကွန်းနေကိုပေါ့เนาะကျွန်တော်မမေးခင်မှာပေါ့เนาะကျွန်တော်စတော့ပြောထားတဲ့အတိုင်းပဲပေါ့เนาะကျွန်တော်ဒီနေ့ပြုလုပ်တယ်ပေါ့နော် live session လေးဟာဆိုလို့ရှိရင်ကျွန်တော်ဒီချေကြီးပေါ့နော်ကျွန်တော်ဒေါက်တာထောင်ဝင်းရဲ့တခုတည်းသော live session ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်မိမိတို့သိကျင်တဲ့မိကွန်းတွေကျွန်တော်ဒီ science psychology နဲ့ပတ်သက်တဲ့မိကွန်းတွေ social development နဲ့ပတ်သက်တဲ့ပေါ့နော်မိကွန်းတွေကိုမေးမြန်းပေးဖို့အတွက်ပေါ့နော်ထပ်လောင်းပြီးတော့ကျွန်တော်အဲသတင်းကောင်းပါချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီချေကြီးအခုကတော့ကျွန်တော်ဒီမိကွန်းလေးတွေမေးလာပြီပေါ့နော်ဒီမှာမိတန်းတန်းတူတယောက်ကမိကွန်းလေးတစ်ခုမေးထားရပေါ့ဒီချေကြီးအဲ့ဒါကတော့ तू ကဒီတနေ့တော့သူကတော့အမားကလေးညောင်ရဲ့အမေပါတဲ့အဲသူ့ရဲ့အဲကလေးတွေမှာပေါ့နော်ကလေးတွေကဆိုလို့ရှိရင်ဒီစားလို့ရမယ့်ဖြစ်ဖြစ်ပေါ့နော်ဒီလီကိုအယုတ်ကလေးတွေနဲ့ပေါ့နော်ကစားရမယ့်ဖြစ်ဖြစ်ပေါ့သူလုံနေတာတွေမရတော့ဘူးဆိုလို့ရှိရင်နဲ့စိတ်တီတူဒေါသတွေဖွဲ့ပြီးတော့ငိုတာတွေခံစားရပါတယ်ပေါ့နော်ဂျေအဲ့ဒါကြီးဆိုဘယ်လိုလုပ်ပြရမလဲဆိုမေးမြန်းထားပါတယ်ချေခင်ဗျဟုတ်ကဲ့ပါကလေးရဲ့အသက်အရွယ်ကြည့်ရမှာပေါ့နော်အမွှာဆိုတဲ့အတွက်ကြောင့်ကျမတို့ကဟိုကလေးနှစ်ယောက်ကရွယ်တူလေးဖြစ်တယ်အဖော်လေးရပြီးသားလေးဟိုအထူးကျလေပေါင်းတဲ့ဒါဆိုရှယ်နဲ့ပတ်သက်ရင်တော့ပေါင်းတဲ့ဆက်ဆံကြအထူးကိုမလို့သူ့မှာအဖော်ရပြီးသားဆိုတဲ့ခါကျတော့ကျမတို့ကဘာလို့ပြီးဖို့လို့လဲဆို emotion နဲ့ပတ်သက်လို့ပဲဖြစ်ဖြစ်တခြား development နဲ့ပတ်သက်လို့ငငယ်လေးတွေကကလေးနှစ်ယောက်ကို treat လုပ်တဲ့နေရာမှာကလေးနှစ်ယောက်ကိုကဲလုပ်တဲ့နေရာမှာရတာဖို့လူတယ်နော်မေမေပေပေလို့တတိထားဖို့ပေါ့မတအမွှာမိမယ်လို့ဟာတမီးလေးအငယ်ကိုတမျိုးတမီးကြီးတမီးလားတာလားတော့မသိဘူးကနော်အငယ်ကိုတမျိုးအကြီးကိုတမျိုးအဲ့လိုအရေးပေးလိုက်တာမျိုးလေးတွေဖြစ်တတ်ပါတယ်အဲ့ဒါလေးကိုတော့တော်တော်တတိထားပြီးတော့သူတို့ဒီတပေါင်းစည်းစဲလို့ပေါ့နော်အဲ့လိုတော့သဘောထားပေးရမယ်တူတူပေါ့ treat လုပ်တဲ့ကောင်နှစ်ယောက်မဟုတ်ဘူးကွယ်တယောက်တည်းသဘောမျိုးဆိုသူတို့တယောက်နဲ့တယောက်နဲ့ဖြစ်ပါစေတယောက်နဲ့တယောက်နဲ့အပြန်အလှန်လေးစားပါစေဒီစက်မှာပါတဲ့အချက်ကလေးတွေဟို develop ဖြစ်အောင်ကျမတို့ကလုပ်မယ်လေနားလုပ်မယ်ဆိုတော့ဒီလိုမျိုးပေါ့နော်တယောက်ကဒီဟာယူတယ်နောက်တယောက်ကလည်းဒါလိုခြင်းနဲ့ဆိုရင်လည်းဒါဟုတ်ကြတော့ကျမတို့ကဘယ်လိုလုပ်ရမလဲဆိုတော့သူတို့လေးတွေကိုသိရှိအောင်ပေါ့ဘယ်လိုဒါလေးရဒါညီမလေးလည်းရတယ်တက်နိုင်တော့ကြပြိုင်နေတဲ့နှစ်ခုပေါ့သူကစားဖို့နှစ်ခုတက်တက်စီခွဲတာမျိုးမဟုတ်ဘူးเนาะဒါတတပဲကစားဒါဒီအကြီးပဲကစားဒါအငယ်ပဲကစားဒါတက်တက်စီဒီလိုကျမတို့ကခွဲတာမဟုတ်ဘူးနှစ်ခုပေါင်းပါပါအတူတူတော့အတူတူကစားဖို့နော်ဟိုသူတို့တပေါင်းကစီရဲထားပြီးတော့အဲ့လိုမျိုးကျမတို့ကလေ့ကျင့်သွားမယ်သင်သွားပါမယ်ရှင်ခလေးကအသက်အရွယ်ဘယ်လောက်မှမသိလို့ပါဟိုအသေးစိတ်နောက်ထပ်မေးကျင်နေဆိုရင်လည်းမေးလို့ရပါတယ်ပေါ့နော်ဟုတ်ကဲ့ပါချေနောက်ထပ်တန်တန်းသူတယောက်ကမိထားရဲ့မိကွန်းလေးရှိပဲပေါ့နော်ချေတို့တော့မိကွန်းနှစ်ခုမိထားတာပေါ့နော်ပထမတစ်ခုကတော့သူက separation anxiety ကိုတဲ့ဘယ်လို manage လုပ်ရမလဲဆိုမေးမြန်းထားပါတယ်ချေခင်ဗျာဆိ so, separation anxiety ကိုဘယ်လို manage လုပ်ရမလဲဆိုရှေ့ပိုင်းမှာလည်းပါတယ် John Bowlby ပြောခဲ့တာပေါ့နော် separation anxiety နဲ့ attachment anxiety ကိုသူပြောထားတယ် so separation anxiety ကတော့ဘာလို့ရမလဲ consistent ဖြစ်ဖို့လိုတယ်တက်မှတ်သေးဖြစ်ဖို့လိုတယ်ကလေးဒီ predictable ညှော်လင့်ချက်ကိုရနိုင်ရမယ်ကလေးကဒါဒါဒီလိုဖြစ်တဲ့အတွက်ကြောင့်
ဒီလိုလုပ်ပြီးသေးဆိုတာကိုခလီးယားသိနေရမယ်ဥမာဆိုပါတော့ကွယ်မမေကဒီတစ်ခါမှာခလီးယားချွတ်ချူစားလို့ဒါမှမဟုတ်မမေစီကိုလက်ကလေးကမ်းပြလို့မမေကခြိလိုက်တယ်မမေကခြိလိုက်တဲ့အခါမှာခလီးယား तू ဟိုခြိစေခြင်းတဲ့အချိန်မှာမမေကခြိလိုက်တယ်နောက်တစ်ခါ तू လက်ကလေးကမ်းတယ် तू ခြိစေခြင်းတဲ့အချိန်မှာမမေကမခြိဘူးဆိုရင်နော်အဲ့ဒီကြတော့ तू ကငယ်ငယ်မမေမရှိတော့ဘူးပေါ့မမေကိုမျော်တဲ့အချိန်မှာမပေါ်လာဘူးအဲ့ဒါဆို तू မျော်လင်းလို့မရမျော်လင်းလို့မရရင် separation anxiety ပေါ့နော်ဟိုမျော်လင်းမျော်လင်းလို့ရရင် तू က separation anxiety ဖြစ်မှာပေါ့မျော်လင်းတဲ့အခါမှာမရဘူးမရတဲ့အခါမှာ तू ကအရင်တော့ကတော့ attachment ဖြစ်နေတယ်နောက်ပိုင်းကျတော့အမေကတဖြည်းဖြည်းနဲ့ तू ကို तू စီကဆွတ်ခွာသွားတယ်ဆိုရင် separation anxiety ဖြစ်ပါတယ်ကြောက်မလို့ separation anxiety ဒီ consistent ဖြစ်ဖို့လိုတယ်ဥမာဆိုတော့မမေကတခါရဲ့မခွဲရအောင်မဟုတ်ဘူးเนาะခွဲရမယ်ဥမာဆိုတော့မမေယုံသွားတယ်9နိုင်မှာယုံသွားတယ်မလင်းနိုင်မှာပြန်လာတယ်ဆိုတော့အဲ့ဒီအတိုင်းပဲဖြစ်နေရမယ်အဲ့ဒါကိုခလီးယားသိရင်9နိုင်ကိုမမေယုံသွားရင် okay 9နိုင်မှာပြန်လာရင် okay ဒီကြားထဲမှာ तू आ တော့ तू နားလည်နေတယ်ဒါမှမဟုတ်ရင်9နိုင်ရမှာပြန်မလာဘူးဆိုတော့ तू separation anxiety ဖြစ်လာပါလိမ့်မယ်consistent ဖြစ်ဖို့လိုပါလေရှင့်ဟုတ်ကဲ့ပါဒီချေနောက်ထပ် तू မိထားတဲ့မိကုံးလေးတစ်ခုရှိသေးတယ်ပေါ့เนาะအဲ့ဒါကတော့ तू ကဒီ sharing လုပ်တယ်ဆိုတဲ့နေရာမှာပေါ့เนาะသူ့ကိုပေါ့เนาะဒီကိုယ့်ရဲ့ကလေးကိုပေါ့เนาะတခြားကလေးတွေကအပေါင်းအသင်းလုပ်ဖို့အတွက်ပေါ့เนาะကိုယ့်ကလေးကပေါ့သူ့မှာရှိသမျှတွေအကုန်လုံးပေးပြီးတော့အောက်ကျိုးပေါင်းပြီးတော့ပုံစံမျိုးဖြစ်နေတယ်ပေါ့เนาะဒီလူစားတယောက်လူမျိုးပေါ့เนาะအောက်ကျိုးပေါင်းတဲ့ပုံစံမျိုးဖြစ်နေတာမျိုးကိုဟောတဲ့အဲဘယ်လို management လုပ်ပေးရမလဲဆိုတာမျိုးမိထားပါလေချေခင်ဗျာဟုတ်အဲ့ဒါကြတော့လေကလေးရဲ့အသက်အရွယ်လေးလို့ပါတယ်ကလေးကို sharing လုပ်တယ်ဆိုတာငငယ်လေးကကျမတို့အတင်တယ်လို့ခုနပြောတယ်လေဆိုတော့ကလေးကဒါဒီ sharing လုပ်ပြဆိုတာဟိုအောက်ကျုပ်ခံပြီးတော့ပေးရမှာမဟုတ်ဘူးပေးရမှာမဟုတ်ဘူး तू ကကစားတဲ့အခါမှာတကယ်ဟို reasonable ဖြစ်ဖြစ်ပေါ့နော်ဒါအတူတူစုကစားကြမယ်ဒါဒီအားလုံးနဲ့မျှပြီးတော့ကစားရမယ်ဆိုတာကို तू သိရမယ်အဲ့ဒီအခါမှာ तू ကသူ့ရွေးပိုက်နေတာကို तू ကိုယ်တိုင် sharing လုပ်ရမယ်ဒါဒါမှမဟုတ်လို့သူဟာပဲရှိတယ်သူ sharing လုပ်เสียအခြေအနေမရှိဘူးဆို sharing လုပ်เสียမလိုဘူးလေတကယ်ကြင်မှာတော့ तू ကပေးပြီးတော့မှအတိုင်းတချို့မိမိတွေက sharing ကိုတမျိုးအထိပ်ပဲကောက်တယ်ပေါ့နော် sharing ပေးရမယ်ပေးရမယ်ပေးရမယ်ဆိုတော့အင်းကနေဥပဆိုတော့တားအတွက်လာမုံနောက်ခုခလေးရစားမယ်ဆို၅ခုလောက်ထည့်ပေးလိုက်တယ်တသငယ်ချင်းတွေကိုကျွေးနော်ဆိုပြီးတော့တခါတည်းအဲ့လိုပြီးတော့ခလေးရတော်တော်ပေးနေရတယ်ဆိုတော့တမီးပြောတယ်ကနမမေးမေးထားတဲ့မိကုံးလေးရတယ် तू အောက်ကျနောက်ကျခံပြီးတော့ပေးတယ်လို့ तू ယူဆသွားနိုင်တယ်အဲ့ဒါလို့မဟုတ်ဘူးခလေးကိုစပြီးတော့စိတ်ထဲကိုထဲ့ကလေးကိုတည်းကကျမတို့ကဘယ်လိုထည့်မလဲဆိုတော့ဒါဒီ empathy ပေါ့နော်တသားစားတယ်လို့တသားတကယ်ချင်းလဲစားလိမ့်မယ်ဆိုတော့ဒီမိမိတယောက်တည်းမဟုတ်ဘူးပေါ့ဟိုဘက်ကမိမိကလည်းဒီအတိုင်းပဲဆိုရင် okay ပဲဟိုဘက်ကမိမိကလည်းတသားစားတယ်လို့မဟုတ်ဘူးတသားတကယ်ရုံနဲ့တွေ့ရမယ်ဆိုတော့အဲ့မှာ sharing ကဟိုဘက်ဒီပဲနှစ်ခုလုံးရမယ်လေမဟုတ်တော့ကိုယ်ကပဲပေးနေရတဲ့ခါကျတော့ပေးရတာလည်းဟုတ်ပြီဟိုတက်သူကိုစားရတဲ့အတိုင်းသူ့ကိုလည်းစားစီခြင်းနဲ့ empathy ကြောင့်ပေးတယ်ဆိုတာမျိုးဖြစ်ရင်တော့အဲ့လိုမျိုးအောက်ကျတယ်ဆိုတာမျိုးမရှိနိုင်ဘူးပေါ့နော်မဟုတ်တော့ကပေးရမယ်နော်ဆိုတော့အနိုင်ကျင့်တယ်လို့ပေါ့သူစီကတချို့ကလေးကြတော့လည်းအကောင်ကြီးတာပေါ့လို့နင်းကားဖို့ဘုံမပါဘူးလားပေးဆိုတာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့ခါမှဒီကလေးကအားငယ်သွားနိုင်တယ်အဲ့လိုအားငယ်တဲ့စိတ်မျိုးကျွန်မတို့မမွေးပါဘူးနော်အဲ့ဒါအန္တရာယ်ဖြစ်ဖြစ်ပါလေရှင်ဟုတ်ကဲ့ပါဒီချိန်နောက်ထပ်မိထားတဲ့မိကုံလေးပေါ့နော်ခုနကဟိုအမွားနှစ်ယောက်ရေပေါ့နော်မိခင်ကနေပြီးထပ်ပြီးမိထားတဲ့မိကုံလေးပါဒီချိန်သူတို့ကလေးလေးတွေကတော့အသက်ရှင်နေရှိပါပြီဒီချိန်အသက်ရှင်နေရှိပါရေအဲ့မှာသူတို့လူကြီးတွေစကားပြောလို့ရှိရင်ပေါ့နော်ကလေးတွေကအာယုံမဆိုင်ကြဘူးပေါ့နော်သူတို့လုပ်တဲ့အလုပ်ကိုပဲဆက်ပြီးတော့လုပ်နေကြတယ်ပေါ့အဲ့ကြောင့်လူကြီးတွေပြောတဲ့အခါမှာသူတို့ကလေးကိုပေါ့နော်အာယုံဆက်တိုက်အောင်အတွက်ပေါ့နော်အဲဘယ်လိုမျိုးလေ့ကျင့်သင်ကြားပေးရမလဲဆိုတော့ဒီချိန်ကိုမိထားပါတယ်ခင်ဗျဟုတ်မိကုံနဲ့မှပါတယ်လေလူကြီးတွေစကားပြောရင်လို့ပြောတာကလေးတွေစကားကလေးနဲ့စကားပြောတာမှမဟုတ်တာအဲ့တော့လူကြီးတွေစကားပြောရင်ကလေးပါကြာကလေးနဲ့မဆိုင်ဘူးလို့သဘောမျိုးဖြစ်သွားတယ်လေတမီးပြောတယ်ကျမကတော့ဘာလဲဆိုတော့သူနဲ့စကားပြောပါကလေးနဲ့စကားပြောပါကလေးနဲ့အပြန်အလှန်ပြောမယ်အဲ့ခါမှာကိုကကလေးကိုအာရုံစိုက်မယ်ကလေးကကိုကိုအာရုံစိုက်မယ်ဆိုတော့ဒီအမှားတစ်ယောက်ဆိုတဲ့အတွက်ကလေးအချင်းချင်းနဲ့၃ယောက်ပြောမယ်ပေါ့ကွယ်ဒါမှမဟုတ်၄ယောက်ပြောမယ်ဒီကလေးနှစ်ယောက်လည်းပါမယ်ကလေးကိုတာဂက်ထားပြီးပြောမယ်အဲ့ဒီမှာသိနေမယ်လေတမီးရဲ့နော်ကလေးနဲ့ကျမတို့ကပြောပါလေကွာတမီးလူကြီးတွေစကားပြောတဲ့အခါမှာသူကလူကြီးတွေကိုလူကြီးဒီကစကားပြောတယ်ဆိုတာတော့ဟုတ်တယ်လူကြီးတွေကသူတို့ကိုပြောရင်โอเคအဲ့ဒါဆိုရင်တော့လူကြီးတွေကသူတို့ကိုပြောရင်ကိုကအာယုံတရားဆိုင်ပြီးတသားဆိုအိုက်ကန်တိုင်းတာဒီမကြီးတမီးဒီမကြီးပေါ့နော်တည်တည်ချာချာကြည့်ခိုင်းပြီးတော့ဆိုရှစ်နှစ်ဆိုတဲ့ကလေးကတည်တည်ချာချာပြောပြရင်နားလေတဲ့ကလေးတွေဖြစ်ပါတယ်ဘာသာစကားကိုလည်းပြီးပြီးတာတာနဲ့တော့ကစကားပြောတဲ့အခါမှာကျတော့ကလေးတွေအာယုံဆိုင်အောင်အများကြီးမပြောဘူးလေ
ဥမာဆိုတော့ခလေးကိုစာကျက်ပါလို့ပြောချင်တယ်ဆိုပါတော့အဲကျွန်တော်စာကျက်ကြတော့စာမကျက်စမွေးရကြမှာစမွေးကြလို့ရှိရင်เนาะအမှတ်ကနည်းလို့ရှိရင်ခါနောက်တန်းနေအောင်နောက်တန်းနေပတ်စံအများကြီးမပြောဘူးအများကြီးပြော short to the point တတတို့စာကျက်မယ်စာကျက်မှာစမွေးအောင်မယ်ကိုပြောချင်တဲ့ဟာကိုကြစ်ကြစ်လေးလေးနဲ့နောက်တော့ပေးချင်တဲ့ message ကို organize ဖြစ်ဖြစ်ပေါ့စုစုစည်းစည်းနဲ့သူတို့ပြောပါသူတို့ဒီအသက်ရှင်နေဆိုတဲ့အတွက်ကြောင့်တော်တော်လေးနားလည်နေပါပြီအဲ့ခါကျတော့ကြစ်ကြစ်လေးလေးနဲ့သူတို့ကိုတန်းပြောပါသူတို့နဲ့အပြန်အလှန်ပြောဆက်ဆက်တွေ့မယ်ကိုကအာရုံတည်တည်ချာချာသူတို့ကိုစိုက်မယ်သူတို့ကလည်းကိုကိုအာရုံစိုက်စီပေါ့နော်စိုက်ပါစေဟိုဒါဟိုပြောတဲ့စကားဒီစိတ်ဝင်စားဖို့ရကောင်းတဲ့စကားဖြစ်ပါစေနောက်တစ်ခုကကလေးလေးနဲ့စကားပြောရင်မမီပြပြီလို့ကဘယ်အချိန်မှပြောလဲကလေးလို့စူမဲ့အချိန်ဆုံးမမဲ့အချိန်မှစကားပြောတယ်မဟုတ်ပါဘူးကလေးလေးကိုပြောရမဲ့အချိန်ပြောစရာကောင်းတဲ့စကားလုံးလေးတွေပြောပြပါเนาะအဲ့ခါမှာကြစ်ကြစ်ကလေးလေးကကိုယ်ပြောတဲ့စကားကိုစိတ်ဝင်စားမှအဲ့မှာစပြီးလေ့ကျင့်နေမှာလေเนาะဒါရှင်းပြဆိုတော့နည်းနည်းလေးတော့ဟိုငငယ်တုန်းကကျမတို့စောစောကပြောသလိုလေ့ကျင့်နေတော့တမျိုးပေါ့เนาะအဲ့ဒါလည်းအခုတည်းလုပ်လို့ရပါတယ်เนาะဟုတ်ကဲ့ပါโอเคပါဒီချိန်ကိုနောက်ထပ်မိထားတဲ့မိကုံလေးပေါ့เนาะတင်တဲ့သူတယောက်ကမိထားပါတယ်။ तू ကလည်းအမွာလေးတစ်နှစ်ယောက်ကိုမိထားတာပါတဲ့။ तू ကတော့၄နှစ်ကလေးပေါ့เนาะ။အဲသူတို့ကလေးလေးနှစ်ယောက်ကပေါ့เนาะသူတို့နှစ်ယောက်ပဲပေါ့เนาะဒီပေါင်းတင်စော်ကစားကြတယ်ပေါ့။အများနဲ့မစော်ကစားကြဘူးပေါ့เนาะ။အဲ့တော့သူတို့နှစ်ယောက်ထဲပဲပေါင်းနေကြတယ်ပေါ့เนาะ။အဲ့တော့အများနဲ့လည်းပေါင်းအောင်ဘယ်လိုမျိုးသူတို့တွေကိုပေါ့เนาะဟိုလုပ်ပေးရမလဲဆိုတာနဲ့ပတ်သက်ပြီးမိမြန်ထားပါရဲ့ချိန်ဟုတ်ကဲ့။အများနဲ့ပေါင်းအောင် environment မျိုးဖန်ပြီးပေါ့။ तू ចောင်းနေပြီလား။နေနေဆိုတဲ့ခါကျတော့ preschool နေလို့ရပါပြီ။ကျောင်းထားရမယ့်အရွယ်မှာကျောင်းထားပါ။ KG ဆိုလဲ KG ပေါ့နော်။ Preschool ဆိုလဲ Pre-KG ဆိုလဲ Pre-KG ပေါ့။၄နှစ်ဆိုတော့ Pre-KG ထားလို့ရပါပြီ။ထားပါ။ထားလိုက်လို့ရှိရင်သူ့အရွယ်ကလေးတွေနဲ့သူ့အဲ့ထဲဝင်သွားပါလိမ့်မယ်။ဝင်သွားတဲ့အခါမှာသူများနဲ့ပေါင်းတတ်တင်းတတ်ပါလိမ့်မယ်။သူတို့ချင်းချင်းနဲ့ပေါင်းမယ်၊သူများနဲ့လည်းပေါင်းမယ်ပေါ့။ဆိုထားတဲ့ကျောင်းဒီပေါ့နော်။ဟိုနည်းနည်းလေးကလေးပြောမယ့်ကျောင်းမျိုးလေးပေါ့နော်။နည်းနည်းတော့ကလေးပထမအဆုံး first experience ကကြတော့ကလေးကိုတကယ်ကိုပြုစုစောင့်ရှောက်တဲ့မူဂျူเจ้าမျိုးဖြစ်ပါစေပေါ့နော်အဲ့ခါမှာကလေးတွေတခြားကလေးတွေနဲ့ပေါင်းတင်ဆက်ဆံတတ်ပြီးတဖြည်းဖြည်းနဲ့သူကဆက်ဆံခြင်းမှာကြတော့သူတို့နှစ်ယောက်ကတွေ့ရကြတော့သူတို့နှစ်ယောက်ကအရင်ချင်းနှိမ့်မယ်လေအဲ့လိုမျိုးဝင်သွားတဲ့ခါကျတော့သူတငယ်ချင်းမှာတယောက်ကတငယ်ချင်းနောက်တစ်ယောက်ကတငယ်ချင်းဆိုတငယ်ချင်းတောင်နှစ်ဆပို့ပြီးတော့ပွားမှာပါဒါကြောင့်မို့ចောင်းထားပါအများနဲ့ပေါင်းပါစေနော်တော့သူတို့အရွယ်လေးတွေပေါ့နော်သူတို့အရွယ်ပဲဖြစ်ဖြစ်သူကကြည့်တဲ့သူပဲဖြစ်ဖြစ်နော်အိမ်မှာမတခါတလေပေါ့နော်ဘောလုံးကန်တာမမီပြပြလို့နေပဲဖြစ်ဖြစ်အင်ရအဖော်လေးနေပဲဖြစ်ဖြစ်ကစားပါစေကစားရင်းနဲ့ပေါ့နော်အပေါင်းအသင်းလေးရအောင်လုပ်ပေးပါအကြီးကတော့ကြောင်းထားဖို့ပေါ့နော်ကြောင်းထားပါ Okay ပါဒီချိန်ခင်ဗျာအခုမိကွန်းလေးရယ်လဲစောင့်နေနေပေါ့နော်ချေလို့မိကျင်တဲ့မိကွန်းလေးရှိရပါပေါ့နော်ဒီချိန်အဲ့ဒါလေးကလေးတွေဒီ social development ကောင်းအောင်ပေါ့နော်လို့ကိုဘာဖြစ်လို့အရေးကြီးရလဲပေါ့အဲဒီလိုမျိုး social development ကောင်းရင်ကလေးတွေမှာဘလို့အကျိုးကျေးဇူးတွေရနိုင်တယ်လဲဆိုတာနဲ့ပတ်သက်ပြချပေးပါဦးဒီချိန်ခင်ဗျာဟုတ်ကဲ့ပါ social development ဆို not only social လေဆက်ဆံရေးကောင်းတာတခုလည်းမဟုတ်ဘူးညာနဲ့ဆက်ဆံရေးကျွမ်းကျင်ဖို့ဆိုတဲ့အထက်မှာ तू ကဆက်ဆံရေးကျွမ်းကျင် life long skills ပေါ့ तू ကဘဝတသက်တာလုံးကျွမ်းကျင်တဲ့ကျွမ်းကျင်မှုတရားဖြစ်ပါတယ်ဆက်ဆံရေးကျွမ်းကျင်ပေါ့ဆိုဆက်ဆံရေးမှာဘာပါလဲဆိုတော့ communication skills ပါတယ်အပြန်အလှန်ပြောဆိုဆက်သွယ်မှုပါတယ် language skills ပါတယ်ဘာသာစကားတွေကျွမ်းကျင်တာပါတယ်နော် language skills ကြီးကောင်းမှဒါပေါင်းတဲ့ဆက်ဆံရေးမှာလည်းကောင်းတာပေါ့နော် language လည်းတက်ရမယ်နောက်တစ်ခါ language မှာတောင်မှ verbal language ရှိတယ်ဥမာဆိုတော့ body language ရှိတယ် body language ကိုလည်း तू ကျွမ်းကျင်မယ်နော် verbal language ကိုလည်း words တွေကိုဘယ်လိုသုံးရမလဲဘယ်လိုရွေးချယ်ရမလဲဘယ်လို organize ဖြစ်ဖြစ်နေဘယ်လို message တွေကိုဘယ်လိုပေးရမလဲ communication တူကောင်းကောင်းတက်တယ်အဲ့ဒါလိုမျိုး skills တွေကောင်းကောင်းကျွမ်းကျွမ်းကျင်ကျင်တက်တယ်ဆိုပါတော့အဲ့ဒီမှာဘာပါမလဲ talking skills ပါမယ်နော် questioning skills တွေပါမယ်နော်သူများ listening skills တွေပါမယ်ဒါတွေကုန်ပါတယ်ဆက်ဆံရေးထဲမှာဒါတွေကုန်ကျွမ်းကျင်ပြီဆိုတဲ့တော့သူဒီကောင်းမွန်တော့နော်ဆက်ဆံဘဝမှာပေါ့နော်သူလူကြီးဖြစ်လာတဲ့အခါမှာသူ life long skills ကြီးမှာသူတကယ်ကိုဟိုကျွမ်းကျင်တဲ့လူတယောက်ကျွမ်းကျင်တဲ့ skills တွေသူရထားတဲ့လူတယောက်ဖြစ်မှာပေါ့ communication skills တွေခုလုံးရတယ်ဆိုတော့တောင်းတလို့ဟို social skill မကောင်းတဲ့လူများကောင်းတဲ့လူဆိုဘယ်သူကဘဝမှာအောင်မြင်မလဲကဲပြောတာဆိုတာပေါင်းတာသိတာဆက်ဆံတာဘယ်အချိန်မှာဘာလို့ရမလဲဆိုတာအစားအရေးသုံးပါလဲနားလည်နေမှာလေနောက်တရားမလို့social skills တွေအရင်ကအရေးကြီးပါလေလို့နော်
ကဲပါဒီချိန်ရန်ကုန် informative ဖြစ်ပါတယ်ဒီချိန်နောက်ထပ်ဝန်ထမ်းတို့တယောက်ကမေးထားတဲ့မိကုန်လေးရှိပါသေးတယ်ဒီချိန်သူကတော့ဘောနော်သူ့ရဲ့ကလေးကတဲ့မူဂျိုကလေးတွေပါတဲ့အသက်ကတော့၄နှစ်ရှိပါပြီတဲ့သူ့ရဲ့ခုတည်းစကားမပြောတတ်သေးဘူးဘောနော်အဲ့တော့စကားမပြောတတ်တဲ့ကလေးလေးတွေကိုဘောနော်ဘယ်လိုသင်ပေးရမလဲဆိုတာနဲ့ပတ်သက်ဒီချိန်ကြီးအကြံဉာဏ်လေးကိုတောင်းထားပါတယ်ဒီချိန်ကဟုတ်ကဲ့ပါဟုတ်ကဲ့ပါချက်စကားမပြောတတ်ဘူးဆိုတာဘာချောင်လဲဆရာဝန်နဲ့ပြပြပြီလားနားများမကြားလို့လားနားစစ်ပြီလားဒါလေးအရေးကြီးပါတယ်နားစစ်လို့ချင်းနားမကြားရင်သူစကားမပြောတတ်ဘူးနားမကြားရင်ဘာဆိုနားထဲမှာသူအတန်ကိုဘာမှမကြားတတ်တဲ့အတွက်ကြောင့်မကြားခဲ့တဲ့ကြောင့်အတန်နဲ့ပတ်သက်လို့သူဘာမှမတင်ယူခဲ့ရဘူးဘာမှမတင်ယူခဲ့ရတဲ့ကြောင့်သူဒီစကားမပြောတတ်တာဖြစ်တတ်ပါတယ်နောက်တစ်ခုကဘာကြောင့်လဲဆိုအခုခေတ်မှာအများဆုံးတွေ့ရတာသူဒီစကားမပြောဘူးဘယ်သူနဲ့မပြောဘူးအခုစောစောပြောခဲ့တဲ့ social skills ကြီးကြတာပေါ့ communication skills ကြတာပေါ့အပြန်အလှန်ပြောဆိုဆက်သွယ်မှုကျွမ်းကျင်မှုတွေသူကြတာပေါ့ဘာကြောင့်လဲသူဒီလူတွေနဲ့စကားမပြောဘူးဘယ်သူနဲ့လဲပြောတယ် tablet တွေနဲ့ပြောတယ် phone တွေနဲ့ပြောတယ်အဲ့ဒါလူများပေးထားသလားပေးထားတယ်ဆိုရင်အဲ့ဒီဟာကိုမသုံးနှစ်အောင်တုံးရတဲ့ကဒါမှမဟုတ်အခုခေတ်အခုရောပေါ့နော်ပေးထားသလားသူဒီအဲ့လို screen စီကြည့်နေသလားကြည့်နေရဆို screen เสียစကားတွေ screen เนี่ยစာတွေပဲပြောမြဲเนาะလူတွေကခေါ်ရင်လည်းလက်မကြည့်ဘူးအာယုံမဆိုင်ဘူးအာယုံမဆိုင်ဘူးဆိုတော့ကဆက်ဆံရေးမှာကျွမ်းကျင်မှုမှာလင့်ကျသွားပြီเนาะ develop မဖြစ်ဘူး communication skills ကြရတယ်အဲ့ဒါကြောင့်မလို့သူ့ဒီကလေးကိုပြန်ကြည့်ပါမမေအနေနဲ့ပြန်စစ်ဆေးကြည့်ပါမမေဒီဒီကလေးကို tablet တွေနဲ့ဟာဖုန်းတွေနဲ့ screen တွေနဲ့ထားသလားထားတယ်ဆိုရင်အခုချက်ချင်းကိုဖျက်ပစ်ပါကျမတို့ကတော့အခုချက်ချင်းဒါမှမဟုတ်ဒါကြီးကိုဆွဲလုပြီးတော့ကလေးနဲ့ရံဖြစ်ဖို့မဟုတ်ပါဘူးကလေးကိုကျမတို့ကအစားထိုးပေးမယ်ဘယ်လိုအစားထိုးမလဲသူဖုန်းရမှဖုန်းကြည့်နေမယ်ဆိုရင်တော့ကျမတို့ကဘာလုပ်မလဲဆိုတော့တသားကြီးဆိုပြီးတော့ဖုန်းလေးကိုမရောမလဲလေးယူမယ်သူ့နဲ့အတူတူကစားမယ်သူ့နဲ့အတူတူဘောလုံးပြင်းများဟာသူစိတ်ဝင်စားဒါဖြစ်လာအောင်သူ့ကိုဒါဒီကိုလေးတွေဆက်တာတော့ကိုကိုတိုင်းဟာနော်ကိုကိုတိုင်းမိမိကိုတိုင်းဖေဖေကိုတိုင်းမမကိုတိုင်းအကုန်လုံးနော်ဘလုံးလေးတွေပြကြပါလူကြကြလို့လှုပ်လှုပ်ရှားရှားလေးပြအစားထိုးထိုးသွားမယ်အဲ့တော့ screen ကိုသူ့ရှေ့မှာကျမတို့တွေ screen ကိုကျမတို့ကိုယ်တိုင်လည်းမကင်ဘူးသူ့ကိုလည်းပေးမကင်ဘူးဆိုရင်တလားတော့လုံးဝပြတ်သွားရင်သူစကားပြောလာပါလိမ့်မယ်ပြောတဲ့အခါမှာလည်းကျမတို့ကသူကစကားမပြောဘူးဆိုတော့ဒီမှာရေတောက်ချင်နေဆိုရင်သူကလက်ဆွဲပြီးတော့ရေဘူးကိုထိုးပြတတ်ပါတယ်အဲ့ဒီခါမှကျမတို့ကရေဘာလို့မှလည်းတတရေတောက်မှလားဆိုရင်သူကလက်ပဲထိုးပြမယ်ဆိုမဟုတ်မပေးကုန်မပေးဘူးကျမတို့ကရေလို့ပြောရေပြောရေရေဆိုပြီးရေမပြောမချင်းကျွမ်းတော့ဘေးရေဆိုတဲ့စကလုံးထွက်လာအောင်ကျွန်မတို့ကသူ့ကိုသင်ကြားပေးမယ်ပေါ့တလုံးပေါ့ဆိုတော့ကျွန်မ language development နောက်ပိုင်းကျပြောပါမယ်သူကဘယ်အရွယ်မှာတလုံးပြောတယ်ဘယ်အရွယ်မှာနှလုံးပြောတယ်ပေါ့ဆိုတော့တလုံးကနေစပြောတာဟုတ်ဆိုတော့တလုံးနောက်ကိုအရင်စတင်တယ်ပေးပေါ့နော်ပေးပေးစီကျင်တယ်ဆိုပေး you အဲ့လိုပေါ့တလုံးနဲ့တလုံးနဲ့တင်သွားမယ်သူကိုကိုကိုရယ်လည်းပင်ပင်ပန်းပန်းတင်မယ်ပြောမယ်သူ့ကိုလည်းပြန်ပြောခိုင်းရင်းနဲ့ကျွန်မတို့စတင်ပါမယ်စကရင်နဲ့ဖြတ်မယ်အဲ့ဒါလိုလည်းစိတ်ရှည်လက်ရှည်တင်ပေးမယ်ဆိုတလမကြပါဘူးစကားပြောပါလိမ့်မယ်ပြီးတော့ကြောင်းထားပါเนาะအခုကြောင်းထားနေတယ်လို့ပြောတဲ့အတွက်ကြောင့် OK ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါဒီချိန်နောက်ထပ်မေးခြင်းနဲ့မေးခွန်းလေးတစ်ခုပေါ့เนาะဒီချိန်ဒီ social development ကောင်းအောင်လုပ်ဖို့အတွက်ပေါ့เนาะအသက်အရွယ်ဘယ်လောက်ကစပြီးတော့ကျွန်တော်သင်ကြားပေးဖို့လိုအပ်ပါတယ်ဆိုပြီးမေးခြင်းပါတယ်ချိန်ဟုတ်ပြီ social development ဆိုတဲ့အချက်မှာကျမတို့ကဆက်ဆံရေးတစ်ခုလည်းမဟုတ်ဘူးလေဆိုတော့ तू က communication မှာပါတဲ့ခါမှာဆိုဆိုကပြောတယ်လို့ပေါ့ social ကောင်းဖို့အတွက်က communication ပါတယ် communication မှာ language skills ဆိုเนาะအကုန်ပါသွားပြီเนาะ listening skills ဆို a question အဲ့ဒါလေးအကုန်ပါတဲ့တော့ကျမတို့ဘယ်ချင်းကသင်ရမလဲဆိုကလေးတယောက်ကိုကျမတို့ကမွေးကလေးကသင်တော့မှာလေဆိုတော့ဒီမှာလဲကျမတို့ age by age ပေါ့เนาะပြောသွားပါတယ် social ဘယ်လိုဖွံ့ဖြိုးသလဲဆိုတာတော့ပြောသွားတယ်သင်တာကြတော့လေအဲ့ဒီငငယ်လေးရတယ်မှာပေါ့ဥမာဆိုတော့ကလေးကိုချေချိုတိုက်တယ်ငငယ်လေးမမွေးချေချိုတဲ့တသားလေးချေချိုစုမလားစားပြီဖြစ်အဲ့ဒီကစားပြီးတော့ကျမတို့ကစကားတွေပြောပြီးတော့မေးနေအဲ့ဒါဆိုရှယ်ပဲဆိုတော့ကလေးကလည်းဟိုသူ့ positive ဟိုပါ reaction လေးတွေပြီးတဲ့အခါမှာသူကပြောမယ်မမေကိုကြေနပ်နေမယ်တယ်ရရမယ်မမေကိုလက်သီးလေးနဲ့ထိုးမယ်အချစ်တော်ခရစ်တဲ့ကံမယ်စသည်ဖြင့်အဲ့ဒီကဆိုရှယ်အဲ့ဒီကစားတာပဲဆိုတဲ့အခါမှာဘယ်လိုစသင်ရမလဲဆိုတော့အဲ့ဒီမွေးစားတွေကကျမတို့စသင်ပါပါဟုတ်ကဲ့ပါဒီချိန်နောက်ထပ်တနင်္ဂနွေတယောက်မိထားတဲ့မိကလေးတစ်ခုရှိပါတယ်ဒီချိန်သူကတော့သူ့ရဲ့ကလေးလေးက
အသက်က၄နှစ်ခွဲပါတဲ့ဒီချိန်အဲဒီချိန်ပြောတာအရင်မှမှာတယ်ပေါ့နော်ဒီချိန် तू ကလေသူမွေးတာကြတဲ့အတိုင်းပေါ့နော် तू အမေနဲ့အမကိုအရင်မှမိဖို့ပါတယ်တဲ့ဒီချိန်ပြီးရင် तू ကစိတ်မထိန်နိုင်တာတွေသူ့ရဲ့ဒီမကောင်းတဲ့ဒီမကောင်းတဲ့အကျင့်တွေပါတယ် तू copy ပြီးသူကအရင်မြန်တယ်တဲ့ပြီးလို့ရှိရင် तू အကြောင်းထားပြီဆိုလို့ရှိရင်တည့်ရပဲပို့ရသေးတယ်နောက်ရက်ဒီကြလို့ရှိရင်အကြောင်းအကြောင်းကိုသွားကျင်တာမျိုးပေါ့နော်ပို့လို့မရတာမျိုးကြောက်တတ်တာမျိုးဒါမျိုးတွေတွေးရတယ်ပေါ့နော်ဒါကြောင့်မို့ဒီလိုကလေးတွေကိုပေါ့နော်တဖြည်းဖြည်းကြောင်းတိုးထားဖို့ပေါ့နော်အချိန်တိုးထားဖို့အတွက်အဆင်ပြေနိုင်ပြီလားဆိုပြီးဒီချိန်ကိုမေးထားပါတယ်ချိန်ဟုတ်ဟုတ်ကြောင်းထားပြီဆိုတော့ तू ကြောင်းချိန်အတိုင်းတော့ထားအောင်ပါပေါ့နော်ကြောင်းချိန်အတိုင်းထားအောင်ခလေးဒီဟိုပါပေါ့အိမ်ကနေကြောင်းကိုသွားပြီးဟဲ့ဆိုရင်အိမ်ကတိတ်တာယာနေတယ်အိမ်ကလည်း तू ကမေမေဖေဖေတို့နော်ဥပမာဆိုမမနေတယ် तू ခွဲရပြီဆိုတဲ့ခါမှာကြောင်းကိုရောက်တဲ့ခါမှာ तू ကြောင်းမပြောမှာဆက်ဆက်ချင်းတော့ပြောချင်းမှပြောမယ်လေဒီချိုကလေးရတယ်ပြောပါတယ်သူဆိုပြောချင်းမှပြောဒါပေမဲ့ကျောင်းတည်တဲ့ရွေးရမှာပါနော်ကျောင်းကဆရာဆရာမကြီးဘာညာကြီးကဥပမာသူက preschool ဆိုတော့ကောင်းကောင်းကဲလို့ပြကျောင်းပေါ့နော်ကောင်းကောင်းပြောစက်ပို့ပို့ပါအချင်းတိုးထားမလားဆိုတော့ကျောင်းချိန်အတိုင်းထားမယ်လေကျောင်းချိန်ကဥပမာမနေ့၈နာရီနေ့ညနေ၃နာရီဆိုရင်၈နာရီ၃နာရီထားဖို့ထားမယ်နော်ဖြတ်ပြီးရရမယ်ဟာလေးပေါ့အဲ့လိုထားဖို့ထားမယ်ထားပြီးတော့ကိုဟိုကြောင်းချင်းတိုးထားအောင်လားဆိုတိုးထားရတော့မဟုတ်ဘူးပေါ့နော်သူကြောင်းချင်းအတိုင်းကြောင်းထားပြီဆိုတော့ကျွန်တော်တို့ကြောင်းချင်းအတိုင်းထားပါမယ်ခဏခဏကြောင်းပြက်တာလို့သူကလေးကအလိုဟိုနေမသွားချင်ဘူးဆိုတာနဲ့မသွားလဲရတယ်ဆိုသူကဘာဖြစ်သွားမလဲဆိုတော့နည်းနည်းလေးဟိုနှိခိုးလို့ရတာပေါ့နော်သူပြောရင်ရတာပေါ့ဆိုတဲ့သဘောမျိုးလေးနဲ့ဆိုသူပုံမှန်ပေါ့ routine work ကိုသူမလုပ်ကျွန်တော်တို့ကဘာလုပ်ပြရမလဲဆိုရှေ့မှလည်းပါပါတယ် routine work စီးတွေပေါ့နော်လုံးတင်လုံးထိုက်တဲ့ပုံမှန်လုပ်နေရဟာလေးကိုတော့လျှောက်လုတ်သွားမှာလေဆိုတော့အဲ့မှာ तू อ่ะจ้องตั้วมาဒီနေ့ဒီနေ့ဒီเชียร์อ่ะဒီเชียร์အဲ့မှာ तू อ่ะဒီနေ့တော့ตั้วတယ်နောက်နေ့မตั้วနောက်နေ့ကျတော့ตั้วတယ်ဆိုရင် तू တက် routine work မဖြစ်ဘူးပေါ့เนาะ तू တမတ်တယ်တမယိုးချဆောင်ရရမယ်အလုပ်ကလေးကို तू တတ်မှတ်ပြီပါဒီကဒီเชียร์အဲ့ဆို routine work ကလေးတွေချက်လုတ်ပြရမှာပေါ့เนาะဒီเชียร์ဟုတ်ကဲ့ပါ consistent ကြည့်ရမှာပေါ့เนาะဟုတ်ချိန်နောက်ထပ်မိထားရင်မိကလေးတခုရှိတယ်ပေါ့เนาะအဲ့ဒါကတော့ပထမဆုံးနေ့မှာတဲ့ KG စတက်မဲ့ကလေးတွေအတွက်ပေါ့เนาะ social development ကိုဘယ်လိုပြင်ဆင်ပေးတဲ့ပြင်မှာတလဲဆိုမိထားပါရဲ့ဟုတ်ဟုတ်ပြီကကေဂျီစတဲ့မယ်ဆိုတော့ဥမာဆိုပါတော့အာ프리ကေဂျီတက်တယ်ပထမပိုင်းကတော့တော့မှကေဂျီချက်မှာဟုတ်ဆို프리ကေဂျီလည်းတက်တယ်မတက်တယ်ပေါ့ဆိုကေဂျီတက်တယ်ဆိုတာတကယ်ဖော်မယ်အကြောင်းကိုသူသွားတာလေတကယ်ဖော်မယ်တကယ်ကိုပုံစံကြကြသူအကြောင်းကိုအကြောင်းကြီးကိုသွားတာဆိုတော့သူ့ရဲ့စိတ်ထဲမှာဗာလဲဆိုတော့တကယ်ကိုကမ္ဘာလောကကြီးရဲ့ဘဝလေးကိုသူကစပြီး entrance ဆိုတော့ဝင်လိုက်တာပဲအဲ့ဒီအချိန်မှာသူဒီရှင်ကော့ပြီးတော့ဝင်နိုင်ဖို့အတွက်အဓိကကတော့ဗာလဲဆိုတော့ဥမာဆိုတော့အဝတ်အစားပေါ့နော်အကြောင်းယူနီဖောင်းပေါ့ယူနီဖောင်းလေးဝတ်မယ်တက်တက်ရရဖြစ်ရမယ်ယူနီဖောင်းဒီကိုအကိုကဝတ်ပြီးတော့ကြရတဲ့အဝတ်အဟောင်းလေးကိုဝတ်ပေးရမယ်မလို့ပါနဲ့နောက်မှအဟောင်းဝတ်ချင်ဝတ်ပေါ့နော်ဆက်ဆက်ချင်မှတော့သူ့အတွက်အသစ်ဖြစ်ရမယ်နော်လွယ်အိတ်ကလေးတွေတက်တက်ရရဖက်နက်ကလေးတွေတက်တက်ရရအသစ်ပေါ့နော်အသစ်ဖြစ်ပြီးသူဒီတက်ကြွစွာနဲ့အဲ့ဒီကေဂျီလေးကိုသူသွားဖို့လိုပါတယ်အဲ့ဒါကြောင့်ရင်ကော့ပြီးတော့သူသွားရမယ်အဲ့ဒီမှာစသွားတဲ့ကိုတိုက်ကဘဝကြီးတွေကိုခါတဲ့သူရင်ကော့ပြီးတော့ဝင်သွားတဲ့သဘောမျိုးကိုဖန်တီးပေးပါအဲ့ဒါဆိုရင်တော့နောက်တစ်ခါသူသွားမယ်ဆိုဆိုရှယ်ဒီဗလပ်မန့်နဲ့ပတ်သက်တော့သူသွားတဲ့အခါမှာသူ့တငယ်ချင်းပေါ့ဒါမှမဟုတ်ရင်ဟိုသူ့ကိုလိုက်ပို့ရင်းနဲ့ဒါမှမဟုတ်ကြောင်းကားနဲ့ပဲဖြစ်ဖြစ်အင်ရလိုက်ပို့တာပဲဖြစ်ဖြစ်ဟိုမှာတငယ်ချင်းဆိုစပြီးပေါင်းပါစေအဲ့ဒီမှာဘသူကဒီခါထပ်ပြီးအရေးကြီးပြန်တယ်လေဆိုတော့teacher စီအရေးကြီးပါတယ် teacher စီရတယ်တကယ်ချင်းနေပြီးပေါင်းဖြတ်တင်တာအောင်အားလုံးပေါ့နော် group activity စီတွေနဲ့အဲ့လိုလေးဆောင်ရွက်ပေးဖို့ဒီပါတယ်ရှင်ဟုတ်ကဲ့ပါ teacher နောက်ထပ်တနင်္သူတက်ကမိထားရမိကုန်လေးတစ်ခုပေါ့နော်အဲ့ဒါတော့ဒီ clear ဒီကပေါ့နော်သူမိဘအချင်းချင်းစကားပြောနေတယ်ဆရာအချင်းချင်းစကားပြောနေတဲ့အချိန်မှာပေါ့နော်ပြီးအောင်မဆောင်မဲနဲ့သူတို့ကဝင်ဝင်ပြီးဖြတ်ဖြတ်ပြီးတော့သူတို့ပြောတယ်ပေါ့နော်အဲ့ဒါသူ့ရဲ့တင်ပြမှုကပဲအာနေလို့လာပေါ့နော်ဒါလိုမျိုးတွေဖြတ်ဖြတ်မပြောတတ်အောင်ပေါ့နော်ဒီလိုမျိုးအဲဘယ်လိုမျိုးတင်ကြားပေးရမလဲဆိုတော့ချိန်ယူမိထားပါတယ်ချိန်ဟုတ်ပါပြီခလေးကငယ်လို့ချင်တော့သူတို့ကသူတို့ရဲ့ဟိုပါပေါ့လိုအင်စံကားကိုပဲသူတို့သိတာပေါ့နော်ခလေးလေခလေးဆိုတော့ဒါမျိုးသူတို့မသိသေးဘူးသူတို့မသိသေးတဲ့ခါမှာ तू ပြောချင်တာကို तू ပြောမယ်သူ့ကိုအာယုံဆိုင်စိတ်ချင်းမယ်အဲ့ဒီခါကျတော့ तू က तू ပြောချင်တာပြောမယ်သူ့ကိုအာယုံဆိုင်စိတ်ချင်းတယ်ဒါပဲဆိုတော့ तू ကလူကြီးရဲ့စကားပြောတာလည်း तू နားမလဲဘူး तू နားမလဲဘူး तू ဒီဘယ်လိုခေါ်မလဲဟိုရိုင်းတာလည်းမဟုတ်ဘူးနော်မပြောတင်တာကိုပြောတာလည်းမဟုတ်ဘူးမပြောသင့်ဘူးဆိုတော့တိကိုမတည်သေးတာဖြစ်ပါတယ်ဒါကိုဘာလို့ရမလဲဆိုဖြည်းဖြည်းချင်းသင်ပါအဲ့ဒီအချိန်မှာတော့ကိုကအရေးကြီးလို့ကိုလူကြီးချင်းစကားပြောနေတယ်ဆိုရင်လူကြီးချင်းစကားပြောတသက်ခဏလေးနေအောင်တော့သူ့ကိုပြန်တဲ့ကြည့်ပါသူ့နဲ့မျက်နှာမျက်နှာဆုံမှာသူ့တသက်ခဏနော်လူကြီးတွေစကားပြောနေတယ်မမီးတို့ပြောပြီးရင်တသက်ကပြောမယ်နော်ဒါကိုမပြောနိုင်သေးတဲ့အချိန်ကသူ့ကိုခဏလေးသူ့ကိုအတန်ရှင်ပေးလိုက်ပါ
ဒါမှမဟုတ်လို့ရှင်လေကိုရက်လို့ရတယ်ဥမာဆိုတော့ကလေးနဲ့ communicate လုပ်တယ်ကလေးကကိုမမေးလို့ခေါ်လိုက်တယ်နော်ခေါ်လိုက်တယ်ဆိုရင်ကိုလုံနေကြလုံလက်စအလုပ်ကတော့ရက်ပြီးတော့မှကလေးဘက်ကိုညှနာတင်လိုက်ပါညှနာလည်းကလေးနဲ့ eye contact ရအောင်ကြည့်ပြီးတော့မှတသပြောအတန်ရှင်ပေးပါအာယုံစိုက်ပါကလေးနဲ့စကားပြောတဲ့အခါအချိန်ပေးပါပထမဟာကတော့ကလေးအပြစ်မဟုတ်ဘူးနော်ကလေးကမသိသေးလို့သိအောင်စောစောပြောသလိုကျွန်မပြောသလိုတင်မယ်အဲ့လိုတဖြည်းဖြည်းတဖြည်းဖြည်းနဲ့ဆိုကလေးကြီးလာတဲ့အခါမှာသူအကျင့်ပါသွားတယ်။နော်ဟုတ်ပါပြီ။ဒီကွာဒီချိန်အဲနောက်ထပ်မေးချင်တဲ့မေးခွန်းလေးတစ်ခုပေါ့နော်။တချို့ကျွန်တော်ငငယ်တုန်းကဆိုလို့ရှိရင်မိဘတွေကလေကိုကလေးကိုပေါ့နော်။စာမစာပဲအပြင်မထွက်ရဘူးသိရမလား။စာပဲလောက်ရမယ်ဆိုပြီးလုပ်တယ်ပေါ့နော်။ဒါမျိုးတွေလုပ်လို့ရှိရင်ချိန် social development နေမှာကျွန်တော်နောက်နေသွားနိုင်သလားပေါ့နော်။အဲဒါမျိုးတွေဆိုလို့ရှိရင်ချိန်ရဲ့အမြင်လေးတစ်ချက်ပြောပြပေးပါဦးချိန်ကဟုတ်။နောက်နေပါလေရှင့်။စာမစာပဲစာမစာပဲဆိုဥပမာဆိုတော့အဲ့ကလေးကစာမစာပဲဆိုတကယ်တည်းစာမစာပဲဖြစ်ပါတယ်ဥပမာဆိုတော့ဆယ်လမ်းဆိုလဲ6ပါးသာဂုံနဲ့အောင်းလဲဒါပေမဲ့ तू ကသူများနဲ့မပေါင်းလာဘူးเนาะပေါင်းတဲ့ဆက်ဆိုင်လည်းမရှိဘူး communication skills လည်းကျတယ်ဆိုတော့เนาะဘာမှမရှိဘူး तू ကသူစာပဲ तू ကျက်နေမပြောတတ်မဆိုတတ်မကူညီတတ်เนาะ social skills မှာသူများကို empathy ထားတာလည်းပါတယ်လေမမီတို့ဖေဖေတို့လည်းမကူညီတတ် responsibility တာဝန်လည်းမယူတတ်အိမ်မှာလဲသူကစာပဲကြည့်ရမယ်လေသူ့အကုန်လုံးဖြည့်ဆည်းပေးတဲ့အခါမှာအဲ့ဒီကလေးကဘာဖြစ်လာလဲဆိုတော့စာတော့တော်ပါလိမ့်မယ်မဆရာဝန်ကြီးဖြစ်သွားတယ်ပဲထားလိုက်ပါတော့အရန်တော်တဲ့ specialist ကြီးဖြစ်သွားတယ်ဒါပေမဲ့เนาะသူဒီဘာဖြစ်လာမလဲဆိုတော့လူနာရီကိုကောင်းကောင်းစကားပြောတတ်မှာမဟုတ်ဘူးလူနာရီရဲ့ခံစားချက်ကိုသူနားလည်မှာမဟုတ်ဘူးသူ့ရဲ့စေးပညာအရာသူကုသမှုဒါတော့ဒါမှမဟုတ်လို့ရှင်လေဒါအဲ့ဒါမျိုးဆရာဝန်ကြီးလည်းအများကြီးရှိပါလိမ့်မယ်ဒါဥပမာတစ်ခုပြောပြတာပါเนาะဆိုတော့အဲ့လိုလေးရှိပါမယ်ဆိုတော့ social skills မကောင်းရင်နော် social skills မကောင်းရင်ဘဝမှာအောင်မြင်ဖို့အတွက်တဘလောက်ပဲဒီဘက်မှာအောင်မြင်တဘက်ကြော်ကြော်ကြီးရတော့မအောင်မြင်နိုင်ဘူးလို့ကျွန်မထင်ပါတယ်ရှင်။ Okay ပါချေနောက်ထပ်တန်းတန်းသူတယောက်မေးထားတဲ့မိကုံးလေးပေါ့နော်သူ့ရဲ့ကလေးလေးကတော့အသက်က10နှစ်ရှိပါပြီ။သူကညာအိတ်လို့ရှိရင်ပေါ့နော်သူ့ရဲ့မိမျိုးအများနဲ့ဖတ်ပြီးတော့အိတ်တယ်ပေါ့နော်။အဲအဲ့လိုမျိုးဖတ်မအိတ်ရလို့ရှိရင်သူကအဆင်မပြေဘူးပေါ့နော်။အဲ့တော့ဒီလိုမျိုးအမူအကျင့်တွေကပုံမှန်မဲလားဆိုပြီးဒီချိန်ကိုမေးထားရတဲ့ဒီချိန်ကညာဟုတ်ဆိုအဲ့ဒါကြတော့လေပုံမှန်မဲလားဆိုတော့သူကမိမျိုးရမ်းကြွတာနေတာပေါ့နော်။ကြွတာနေတာဆိုမိမဟိုဒါကတော့ပုံမှန်မဲလားဆိုတော့တချို့ကလေးတွေကမလုပ်ပါဘူး။ပုံမှန်မဲလားဆိုတော့သူ့အတွက်ပုံမှန်ဖြစ်ခြင်းဖြစ်မယ်ပေါ့နော်။ကလေးကဘယ်နှယောက်ရှိတာလဲဒီတယောက်သေးလားဒါမှမဟုတ်ငငယ်တုန်းကတည်းကဒီတယောက်သေးဟုတ်ပဲမမီကိုရင်ကအဲ့ဒီလိုလေးနော်ပွပိုက်အိုက်ပြီးတော့ပဲအဲ့လိုတောက်လျှောက်ကြီးကလေးတကယ်ဆောင်ရရမယ့်အရွယ်မှာမင်းညစ်လောက်ဆိုရင်ကျောင်းသွားရပြီသူကသူလုံးရပြီသူကသူကံရပြီဆိုတာလေးတွေမလုတ်ခဲ့လို့လားအဲ့ဒါလေးယူဆိုတော့အခုဒီအရွယ်ရောက်တဲ့အခါကျတော့ဒီလိုပဲဖက်နေရယ်ဆိုတာအိတ်တဲ့အချိန်မှာပဲလားတခြားအချိန်နေမှာဟုတ်လားဒါလေးတွေရောရှိတာပေါ့နော်အဲ့ဒါလေးကိုခွဲခွာခြင်းနဲ့ဆိုရင်တစ်ခုခုနဲ့ဖြည်းဖြည်းချင်းပေါ့ဟိုမှာတညလုံးမှာဟိုမှာစင်တိုင်းအိတ်တယ်ဆိုပါတော့ကွယ်စင်တိုင်းအိတ်တယ်ဆိုစင်တိုင်းလုံးသူ့ကိုဖက်မထားဘူးဟိုဒီညတော့ဒီနေ့တော့9နာရီတော့သူနဲ့တူတူဖက်အိတ်မယ်နောက်ကြရင်တော့နည်းနည်းလေးကိုပဲနားတိုးပြီးကွာအိတ်မယ်တဖြည်းဖြည်းချင်းပေါ့နော်နည်းနည်းနာရီလေးတွေလျှော့သွားမယ်တဖြည်းဖြည်းနဲ့ဝေးပြီးတော့နောက်တက်တက်လေးသူ့ကိုသိတာမျိုးပေါ့နော်အဲ့ဒါလိုမျိုးဖြည်းဖြည်းချင်းခွဲခြင်းတော့ခွဲလို့ရတယ်နော်ဒါတခုပေါ့နော်နောက်ပြီးတော့ကျတော့ဘယ်လိုပြောမလဲကလေးကဒီအသက်အရွယ်ဒီလိုမျိုးနေတာဟာတန်မှန်လားဆိုတော့တန်မှန်လို့သူ့အတွက်တတ်မှတ်လို့လည်းရတယ်တန်မှန်မဟုတ်ဘူးလို့လည်းတတ်မှတ်လို့ရတယ်တမီးတို့ကဟိုဘယ်လို treat လုပ်ထားလဲပေါ့နော်ဘယ်လိုကဲလုပ်ခဲ့လဲနောက်တစ်ခါကလေးကိုသူ့လုံနိုင်တဲ့အလုပ်ကိုပေးလို့ရမယ်အဲ့ဒါကလေးကို respect ပေးတာပေါ့နော်ကလေးကိုဆိုတော့ကလေးဒီဟိုမမင်းအင်ဂျင်နီယာကျတော့ခလေးကိုအရင်ခလေးလိုပဲမြင်ပြီးတော့သူဘာမှမလုပ်နိုင်ဘူးငါပဲဖက်ထားမှငါပဲဖက်ထားမှငါပဲလုပ်ပြီးမှဆိုတာမျိုးဆိုရင်တော့ခလေးကဒီလိုပဲသွားလိမ့်မယ်ဆိုခလေးကိုပဲအရွယ်ဘေးကစပြီးတော့ဟိုသူ့ဟာသူလောက်ရမလဲဆိုရင်သူလုံနိုင်တဲ့အလုပ်ကိုငငယ်လေးတွေက6လ9လလောက်ခဲရကိုမဘလုံးလေးသူ့ဟာသူကောက်တယ်ဖြစ်ဆိုသူ့ဟာသူကောက်ပစီနော်ဟိုမမီးကကောက်မပြီးနဲ့စသည်ဖြင့်ပေါ့အခုဆိုလဲခလေးကသူ့ဟာသူအိတ်ရမယ်ဆိုတာမျိုးအဲ့ဒီလိုမျိုးအိရမယ်ဟာကိုကိုကတင်ပေးတော့ဟာမယ်လေကိုကတင်မပေးခဲ့ဘူးလားနော်သူလောရမယ့်အလုပ်ကိုပေးလို့ပါသူဟာသူလောရမယ့်အလုပ်လေးတွေဆိုတော့အားလုံးကိုမမီတို့ကပဲလုပ်ပေးနေရင်တော့ကလေးကတိတ်တပန်ဖြစ်တယ်တိတ်ပြီးတော့မိကိုတယ်အဲ့ခါမှာ social skill လေးကျပါပါဟု
โอเคว่าเฉยๆเฉยๆဖြစ်သွားရမျိုးမျိုးကိုပေါ့เนาะအဖြေဖြေပုံမှာမူတည်ပြီးတော့ကြာတော့အဲတင်နန်းသူတင်နန်းသားလည်းကျင်းနဲ့အာရနဲ့တိတ်တယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်တင်နန်းသူကြောင့်မိထားတဲ့မိကုံလေးတစ်ခုပေါ့เนาะသူ့ရဲ့ကလေးလေးကတော့၃နှစ်နဲ့၄လရှိပါပြီတဲ့ဒီချိန်သူကအိမ်မှာတော့တက်တက်လက်လက်ရှိရဲ့တဲ့ကြောင်းရောက်လို့ရှင်တော့ရှက်ရှက်တဲ့ဖြတ်နေတယ်ပေါ့เนาะအဲဒါမျိုးကိုတစ်ချိန်နေနဲ့ဘယ်လိုရှင်းပါသလဲဆိုပြီးချက်ပြောပြမိမြန်ထားပါတယ်ချိန်ကဟုတ်ဆိုကြောင်းမှာရှက်တယ်ဆိုတာကြောင်းထားတာမကြသေးဘူးလို့ထင်ပါတယ်နောက်ပိုင်းကျတော့သူကဆက်တက်မှာမဟုတ်ပါဘူးလို့ဆက်လာမှာမဟုတ်ဘူးပေါ့နော်လွတ်လွတ်ပေးပါเนาะကြောင်းဟိုသူ့သူ့ဟာသူခြေတော့ပေါ့သူ့ခြေတော့ပေါ့သူရက်နိုင်အောင်ပေါ့လွတ်လွတ်ပေးပါတသသွားနည်းနည်းလေးကိုကတောက်လျှောက်မှကြောင်းပို့တယ်ဆိုပါတော့ကြောင်းပို့ရင်ကြောင်းဝအကြည့်ရဲ့ပို့ရတယ်ဆိုကြောင်းဝအကြည့်ရဲ့ပို့တော့သူသွားမစီပေါ့နော်အဲ့လိုလေးတွေတဖြည်းဖြည်းနဲ့တော့ဒါငယ်သေးတယ်လေ၃နှစ်နဲ့၄လဆိုတော့ငယ်သေးတော့အိမ်မှာတော့မဟုတ်တယ်သူကဘို့ပေါ့ဘာဆိုဒီဒီအိမ်သားတွေကကြောတော့သူ့နဲ့အမတန်ရင်းနှီးနေတဲ့သူ့ရဲ့သူအကျွမ်းဝင်နေတဲ့လူတွေဟိုမှာအကျွမ်းမဝင်တဲ့လူတွေဆိုတော့သူဆက်ဆက်ကျင်းမှာတော့အဲ့ဒါလိုပဲဖြစ်ပါလိမ့်မယ်။ရောင်းတစ်ဖြည်းဖြည်းကြရင်တော့အဆင်ပြေသွားမှာပါ။ဟုတ်ကဲ့ပါဒီချေကြီးနောက်ထပ် major နဲ့ major လေးတစ်ခုကတော့ပေါ့နော်ကျွန်တော်တို့ကလေးတွေဒီ social ကောင်းနေမကောင်းဘူးဆိုတာပေါ့နော်ဒီချေဘယ်လိုမျိုးသိနိုင်ပါသလဲပေါ့ဒီချေ။အဲ့ဒီနေ့လည်းဒီချေရဲ့အမြင်လေးပြောပြပေးပါဦးဆိုခင်ဗျာဟုတ်။ကလေး social ကောင်းနေမကောင်းဘူးဆိုတာကလေးတယောက်ဟာနော် social ကောင်းတယ်ခုနကဦးမပြောတာဦးမဆိုပါတော့ကလေးကသူ့အရွယ်နဲ့သူဖွံ့ဖြိုးသွားရမယ်လေသူ့အရွယ်နဲ့သူဘယ်အသက်အရွယ်မှာဘာလေးဖြစ်မယ်ဘယ်အသက်အရွယ်မှာဘာလေးဖြစ်ရမယ်အဲ့ဒါလေးတွေဟာ social ကောင်းနေမကောင်းဒါမှမဟုတ်ခုမှ red flag ဆိုပြီးတော့ကျွန်မပြတာလေကျွန်မပါတယ်เนาะဥပမာဆိုပါတော့ဟာဟိုတကယ်ကိုလေဥပမာသူများနဲ့ပေါင်းသင်းရမှာမပေါင်းသင်းဘူးသူများနဲ့မကစားဘူးကွယ်เนาะ no interest in playing စိတ်ဝင်စားမှုသူများနဲ့ကစားဖို့စိတ်ကိုမဝင်စားဘူးတခြားကလေးတွေနဲ့အဲ့ဒါမျိုးဆိုရင်တော့ဒါက social မကောင်းဘူးဒါအရေးကြီးတယ်နော်ဒါကြီးကအရေးကြီးတယ်နောက်တစ်ခုကကျတော့ဟိုမအလက်မဆောင်တတ်ဘူးကစားတဲ့အခါမှာနောက်မကဲကေဘတ်စ်ကိုဒါမှမဟုတ်မိပါဘူးတအားမိခုံလုံးတယ်နော်နောက်တစ်ခါခေါင်းမာတယ်ဒါဆိုဒါပဲဒီဟာပဲလုပ်မယ်ဟိုကမလုပ်ဘူးဒါကိုအနေနဲ့အဲ့ဒါမျိုးတွေဒီခု red flag မှာပြတာလေအချက်ကလေးတွေညာကလေးလုတ်ခဲ့ရေဒီဆိုဒါ social မကောင်း social အတွက်ကိုအနှောက်အယှက်ဖြစ်နေတာလေပါပဲဟုတ်ကဲ့ပါတကယ်ကျေးနော်တော့မင်းစနေဝင်လေးတခုရှိပါတယ်ဒီချိန်အဲ့ဒါတော့ပေါ့နော်ဒီချိန်ဟိုမျိုးရိုးဗီဇာနဲ့ပေါ့နော်ဒီပတ်ဝန်းကျင်ကကျွန်တော်ဒီ social development အပေါ်ပေါ့နော်လွှမ်းမိုးမှုရှိပါသလားပေါ့အဲဒီမျိုးရိုးဗီဇာနဲ့ဒီပေါ့နော်မျိုးရိုးဗီဇာနဲ့ကျွန်တော်တို့ဒီပတ်ဝန်းကျင်ပေါ်မှုတီးပြီးတော့ကြာပေါ့နော်ကလေးကဒီ social development အပြောင်းလဲဖြစ်သွားနိုင်သလားဆိုတဲ့ပတ်သက်ပြီးချိန်ပြပြပေးပါဦးချိန်ဟုတ်ကဲ့ပါဟိုအပြောင်းလဲဖြစ်သွားနိုင်သလားဆိုတော့ဖြစ်နိုင်ပါတယ်ဟိုဆက်ဆက်ချင်းဟိုးရင်အစလက်ချက်အစမှလေးကနေချက်နဲ့နာချက်အပြန်အလှန် interaction လုပ်ပြီးတော့မှ development ကဖြစ်ပေါ်တယ်ဆိုတော့ social development ဒီလေနေချက်နဲ့နာချက်ပေါ်မှာအပြန်အလှန်တုံ့နဲ့ဆက်နေပြီးတော့မှဖွံ့ဖြိုးတယ်ဆိုတော့နေချက်ဒီဘာကိုပြတ်ထန်းလဲဆိုတော့လူရဲ့ appearance နော်ပေါ်လေထင်ရှားနေတဲ့ physical appearance ကိုပြတ်ထန်းတယ် intelligence ကိုပြတ်ထန်းတယ် social ကကြတော့နာလုံးဝနာချပဲပတ်ဝန်းကျင်ကနေတင်သွားဆိုတော့ဒီမှာဥမာဆိုကလေးတယောက်ကအရရှည်တယ်အသားဖြူတယ်เนาะသူကညာညာတွေကောင်းတယ်ဆိုရင်သူ့ကိုကိုယ့်ဘက်ကပေးရတယ်เนาะအပြန်အလှန်တုံ့ငယ်ဆက်နေပူကြတယ်သူ့ရဲ့ဟို social development ကဖြစ်ပေါ်လာမှာပဲဆိုတော့နှစ်ခုစလုံးကအရေးကြီးတယ်နှစ်ခုစလုံးမှာမှနာချာပို့ပြီးတော့ social media ရေးပို့ကြည့်တခြားမှလည်းဒီတိုင်းမှာနာချာ 70% လောက်ကိုကလေးတယောက်ရဲ့ development ကိုလွှမ်းမိုးပါတယ်ဟုတ်ကဲ့ပါဒီချေကြီးအဲခုနကမိကုန်းနဲ့တဆက်သေးပေါ့နော်ဒီချေကြီးဒီကလူများကလေးတွေကပေါ့နော်ကိုပေါင်းနဲ့အပေါင်းအသင်းပေါ်မှာမူတည်ပြီးတော့သူတို့ရဲ့ social development ကအပြောင်းအလဲဖြစ်နိုင်ပါသလားဒီချေကြီးအဲ့ဒီပတ်သက်ပြီးချေကြီးအမြင်လေးကိုလည်းပြောပြပေးပါဦးဒီချေကြီးဖြစ်နိုင်ပါလေဖြစ်နိုင်ပါလေဖြစ်နိုင်ပါလေရှင်ဘာဖြစ်လို့လဲဆိုတော့ဒါ social လေပတ်ဝန်းကျင်ကလည်းသူ့ inter ပတ်ဝန်းကျင်နဲ့ interaction လုပ်ပြီးတော့ဆိုတော့ဒါကလေးသူ့ပေါင်းနဲ့အပေါင်းအသင်းညာသူ့ရဲ့ပတ်ဝန်းကျင်နဲ့ပေါ့နော်ဥပမာအဓိကဆိုရင် adolescent period မှာဆိုရင်ဒါသူပေါင်းတဲ့တကယ်ကိုသူ့ရဲ့ဟိုအသက်တူရွယ်တူ PS group ရဲ့ influencer အများဆုံးနဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဘီကွန်လေးရလည်းတော်တော်များနေပြီပေါ့နော်ဒီချိန်ကြီးကိုချိန်လဲတော်တော်များဘူးပေါ့နော်ပြန်လည်ဖြည့်ချပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒီကနေ့ live season လေးမှာပေါ့နော်အားတက်တရောညဉ့်ညံသွားတဲ့ကျွန်တော်တို့ဒီဖိဖိမိမိပေါ့နော်တင်းတန်းသူတင်းတန်းသားတွေနဲ့ပေါ့နော်မိခွန်းညီကိုပြန်လဲဖြေချပေးသွားတဲ့ကျွန်တော်တို့ရဲ့ဒီချေကြီးတပည့်ပါမောက်ခဒေါက်တာထာဝင်စိတ်ပညာကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဒီနေ့ live season လေးကိုတော့မှတ်ဉဏ်ကောင်းပြီးထူးချွန်ဖို့ MacBook Tree ပဲနဲ့ကျွန်တော်တို့ဒီခရီးတိုင်းချစ်တဲ့ fighter ကိ clear ဈေးရနေပြီးတော့အဓိကကူညီပံ့ပိုးပေးထားတာပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်